you တရား nlm တွင်ကြက်တရားဘယ်အာယုံပြကြံယနေ့သာသနာနဲ့2595ခုနှစ်ကောဇာတက်ကြည့်1383ခုနှစ်တက္ကုလာပြကြောင်း3ယနေ့ခရစ်တက်ကြည့်2012ခုနှစ် ဒီဗိလခုရည့်နေမန္တလေးတိုင်းဒေတာကြီးမောဂုံမြကုံမြသာရရဲ့ဓမ္မရံတိမောဂုယေတာចောင်းတိုက်ကြီးအတွင်း၌ဤចောင်းណៃតានအတွင်းទរិញ្ញំសံပြောင်းមូលិរំមុចានលည်းရဲ့បរិយាមិតិមទានដាតានហ៍ណពាတို့ကိုជូសាមិយពွမ်းញាអធុត្ថោមុចាតិ သင်္ဃာရုံအရှင်သူမြတ်များမဟုတ်မှည့်နယ်ရက်ွက်သည့်သည့်ကြေးရဝသည်သည့်ဒေတာအတိသည့်ကျောင်းတိုက်အတိသည့်တို့၌တည်ရင်တုံဆံပြော်မှုရေတော်မှုချဲ့လည်းဗရိယပတိမသာသနာတန်ဟောနှစ်ပြလူကိုဂျိုးစားမည့်ုပ်ပွားမြာအာထုတော်မှုချသည်သင်္ဃာရုံအရှင်မြတ်တို့၏ဘုန်းရိပ်ကံ၏မေတ္တာ၏ ဩဝါဒရုပ်ကိုခံယူပိမြေမီမြူပယမေယပရဝိယဝဖာနာယကလူချင်းမဲ့အပေါင်းတို့အားဥဋ္ထိတပန်းစင်းလည်းရဲ့စန္ဒကစွမ်းအမအလှဒကအလှအမအကြောင်းဒကအကြောင်းအမဓမ္မဒါနကုသိုလ်ရှင်အတီးတိတို့နှင့်နိဗ္ဗာဒကုသလဒါနဒါနပစ္စယနုကဟ အတင်းသူအတင်းသားတို့ဤပစ္စည်းလေးပါးကိုခံယူပြီးဝန်ရာဝဆလူငယ်မောင်မယ်အပေါင်းတို့ဤလုံးအားဒါနာဝခံယူလျက်တရားစခန်းပွဲတော်ကြီးပြည်မြေ၏အမှုဆောင်ကော်မတီလူချင်းမင်းမြတ်အုပ်ဆောင်ပြီးနှစ်စဉ်မပြတ်စည်ရင်ချင်းပပြုလုပ်အပ်တော်အကြိမ်၂၀မြတ်စုပေါင်းဓမ္မဝရန်ကန်ရှင်မြစ်ပွဲနှင့် ဉဉဏ်တွင်စေရရဲ့အဋိဒိဋ္ဌံအလုတ်တဲ့အလုတ်ပေအထုတရားသကံပွဲကြီးဤ။နယမျက်မြောက်သောဤနယမျက်မြောက်သောဤဘုဤညတ်နေပိုင်။လေးနိုင်ွယ်မှ၅နိုင်ွယ်အချိန်တိဟောချအပ်တော်။နိဒါနဝကတန်ရုပ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနဲ့သစ္ဆတန်ရုပ်ပါဠိတော်ခန္ဓာဝကတန်ရုပ်ပါဠိတော်နဲ့ဓမ္မသင်္ဂနိပါဠိတော်။ ဝေတ္တုတိမေအတေကရာနှင့်မဟာတိကာမဟာတတိမတ္တပါဠိတော်တို့ကိုအခြေခံ၍ဟောကြားတော်အခြေခံဝိပဿနာရှုပွားနေခန္ဓာនុပဿနာအလုတ်တဲ့အမှတ်နဲ့တရားတော်ဤတရားတော်ကြီးကိုမဟာကျယ်သိမြမနာချာချသိတရားပန်းရှင်ပြတော်မြတ်တော်သုံးလောကထွဋ်ထာ ဘဝညူများစွာပင်အရှင်ကိုရောင်မြတ်ကြီးဤဂုဏ်တော်ကိုအာယုံပြုပြီးတော့နမောတတ္တ၃ခြင်းဖြင့်ညညာဖြပြကရောလိုက်ကြပါအောင်စုနမောတတ္တဘဂဝတော်သမ္မာသမ္ဗုဒ္ဓသာ နမောတဿဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓဿနမောတဿဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓဿဟောတေယောနာသူပါ ရှင်တော်မြတ်ဗုဒ္ဓ၏အလိုတော်ကြကျေဇူးတော်ရှင်အရဟံတတ္ထသုဖြစ်တော်မူသောမဂ္ဂုဆရာတော်ပ ਿਆ ကြီးဉာဏ်တော်ကိုဥထိမ့်မှထပိဟောကြနာကြမှာဖြစ်လေတော့ကြောင်းဆရာတော်ပ ਿਆ ကြီးယေတာတိကုံးတော်မူကြတော်မူလနှဖြာလင်္ကာဆောင်ပုဂ္ဂိုလ် ညညာဖျားပြရပ်ပူဇော်ပြီတရားဝဲစလိုက်ကြရအောင်မူလနပြသစ္สานကိုကိုယ်ကိုလောက၅၂ပါး ချေလေးရင်ချတ်ထာမြတ်တာတော့ဣရိယာပုတ်ဖြင့်စိတ်ချမ်းသာလို့ထိုင်ပြီးဟောကြားလက်တဲ့တရားဓမ္မများကိုအာယုန်တဝါစိတ်မသွာပဲဆက်လက်နာယူမှတ်သားနိုင်ကြပါပြီ။တို့အားလုံးယောဂိပံတူတော်ကောင်းသူတို့အားလုံးသောမိဘညီကိုမန္တမ စေတရာမြတ်ရာမြာဒုงလဘယဟန်တာမရီသူရာစင်မြတ်အလ <laughs> ုံးခန္ဓာညာဝိပဒနာအလုဇောစာမဟုတ်ပွားများအထောက်ကြရဲဆိုတာဘာလို့ခြင်းလို့ပါလဲအဲ့တော့သူရာကောင်းတို့ပြောတဲ့နိဗ္ဗာန်ဟာအလုတဘောနဲ့ကြည့်မယ်ဆိုရင်ဘယ်တဘောရှိပါ့လိမ့်မလဲလို့မေးရင် ဖြစ်ပြက်ဆုံးတဲ့တဘောလို့မှတ်ရမယ်เนาะမှန်ပါပါဘယ်သွားရှိပါလဲဖြစ်ပြက်ဆုံးတဲ့တဘောပါဘုရားအဲ့ဒါပါဠိတော်ကဗာပြောတဲ့လဲဆိုတော့အနေစာဝတ္တသင်္ခါရဥပ္ပါဒဝယဓမ္မိနဥပ္ပေစိတ်တဝနိရောဇံတိတေတံဥပသမောဒုက္ခောတဲ့အဲ့ဒါမြန်မာလို့ဗာပြောတဲ့လဲဆိုတော့ အနိစ္စဝတ္တသင် ara, ္ခါရသင်္ခ ma, ါရဖြစ်လာတဲ့ဓမ္မမှန်တည်းမ ma, ျားတို <laughs> Ari, ့ဒီဝတ္တစင်စိတ်เอกံအမှန်အပြည့ ma, ်အနိစ္စအပြည့်မှပဲလန်းဆုံးပဲတဲ့ဘယ်ဓမ္မလေးပဲပေါ်လာပေါ်လာပေါ်လာတဲ့ဓမ္မမှန်တည်းများဖြစ်ပြီးရင်ဘာတို့အဖြစ်ပါဗျာအဲ့ဒီဖြစ်ပြက်ကပမာန်ရှိတာလေပမာန်ရှိတာပါဗျာဖြစ်တာလဲခန္ဓာမှာပြက်တာလဲ ဖြစ်တာလဲဆက်တာပါဗျာပြက်တာလဲဆက်တာပါဗျာတခါပါဠိတော်ကထပ်ပြောတယ်ဥပ္ပဒဝยาဓမ္မိနောဥပ္ပဒဖြစ်ဝယပြက်ဓမ္မိနောဆိုတာကဓမ္မဖြစ်တာလဲဓမ္မပြက်တာလဲဓမ္မတဲ့ဖြစ်တာလဲဆက်တာပါဗျာပြက်တာလဲ အဲ့ဒါဖြစ်တာပြက်တာယောက်ျားမိန်းမပုပ်ကိုတတ္တဝါဟုတ်ရဲ့လားမှန်ပါပါခေါင်းကားခြေလက်ဟုတ်ရဲ့လားမှန်ပါပါဖြစ်တာလဲမှန်ပါပါပြက်တာလဲမှန်ပါပါဒါပြင်ဖြစ်ပြက်မြင်မှဓမ္မကိုမြင်မှာပေါ့မှန်ပါပါဒါပြင်ဓမ္မကိုမြင်ချင်းဘာမြင်အောင်လို့ရမလဲမှန်ပါပါအာဒါကြောင့်မလို့အကိဝဆပုံနာဘုရားတို့မစ္စည်းမပန္နတပါဠိတော်အကိဝဆသုံးဆိုရှိ အဲ့ဒီအကိဝစ္စတုံမာအကိဝစ္စပုံနာကမေခွန်းကြီး32ချက်မေးတယ်အဲ့တော့မေခွန်း32ချက်မေးရကြတော့ပထမမေခွန်း10ချက်ကိုမေးလိုက်တော့ဘုရားရှင်ကတော့မြတ်ကြီးငါတည်းအယူမယူဘူးကွာလို့ပြန်ချအဲ့တော့ငါတည်းအယူမယူဘူးကွာငါတည်းအယူမယူဘူးကွာလို့အကိဝစ္စပုံနာကိုအဲ့လိုပြန်ပြန်ပြီးတော့ဖြေပြီးတော့ပြန်ချတော့အကိဝစ္စပုံနာက ရှင်ကြီးគរမៈក៏တ៎បីတော့មေးတယ်ចិត្តមေးတယ်មេគន្ធ៎៎ချက်កូងាទីអាយុមិនយូរគွာលို့បាពេលលို့បើឆနေရឡាលេបៀហាអកុសមិនមေးတယ်មេគន្ធនេះក៎ធិតិអាយុរី៎បាអាយុរី៎ទៅទីយូរបាបៀទូមေးတယ်មេគន្ធនេះគេឡេបៀយុណ័នលោកឲ្យញဲទឡាមិនញဲဘူးឡាញဲជីទឡេឡា မမြဲကြတလေလားမမြဲတည်လဲမဟုတ်မြဲတရားအောင်လား5ချက်ရှိတွေ့ပြီเนาะပါဘုရားยุนนันโลกายีอ่ะမြဲသလားမမြဲဘူးလားမမြဲတည်လဲမဟုတ်မြဲတရားအောင်လား5อ๋อအဲ့တော့ยุนนันโลกายีอ่ะမြဲသလားยุนนันโลกายีอ่ะမမြဲဘူးလားသူမိသားစုမိကွန်းနေยุนนันโลกายีတွေမမြဲတည်လဲမဟုတ်မြဲတရားအောင်လား တို့မမလာမဲလာへပါပါ။အဲ့တော့ဖုရားရှင်ကိုရောင်မြင်ကြအဲ့ဒီ၄ချက်လုံးကိုလဲငါတည်อยู่မอยู่ပါဘူးတဲ့။ပြီးတော့ထပ်ပြီးတော့အကုသပုံသားကမင်းရဲ့။ဒါပြင်ရှင်ကြီးကိုရောင်မှာတဲ့။တတဝသိရင်ဖြစ်သေးသလားတဲ့။ရှိတာကခန္ဓာဗရပါတဲ့။ကံအခြေချုပ်တော့ဘာနဲ့ပါတဲ့။အဲ့ဒါကို तू อ่ะတတဝဆိုတော့อายุวาระนี้เนี่ยမေးတော့ဖုရားကငါတည်อยู่မอยู่ပါဘူး။ဒါကြောင့် तू မေးလိုက်တာကတတဝသိရင် ဖြစ်သေးသလားမဖြစ်တော့ဘူးလားဖြစ်ฉิดละမဖြစ်ฉิดละလားမဖြစ်ติလဲမဟုတ်ဖြစ်တရာយ៉ាងလားတဲ့ဆိုတော့ဒါလေတတวะเน่ไก่ပြီးတော့မိသားเนี่ยเมฆ้นสร้ออายุมันละอายุมาไล่ครับไก่ตะไกရှိတာก็ขันธะวนบาครับไก่อัจจิฉุไล่တော့บานเน่บาไล่ครับอะไรยุคนันน่ะมาขันธะ5บาก็ตัตวะสร้ออายุเน่เมไล่တော့ ถ้าอายุมายิเป็นเนาะเบญจะก็งาดิอายุไม่อยู่ပါหูกว่าหลุเปญชะอารุเปญชะတော့อาศีญีโกณมะကบาพิโลตะบิรอยะอายุរីကိုดาดิเปญชะรุงหาเมเม้เดเมโกเนกาเดิติอายุរីกว่าอะดาจังเดิติอายุរីโมโลงงาคะเปรดาดาพิงศีญีโกณมะกาโหเดิติอายุเบอายุมาไมอยู่บို့เอ้ဟုတ်เตงาเดิติอายุကို보ดิပင်เนွှေပလင်มาກະเดကงา เปรบิดาอบิรายศีลญาณกะระมาบาเปื้อละเดดิอายุเปรละล่ะเลยเพียะฮะเดดิดิหุตอกันตระเดดิดิหุตอญาณตะเตนเดดิดิหุตอเมตตาโพตาเดดิดิหุตองเยอิเยต้อมเมเตอะเอกวะซาไม่มัดทากว่าเดดิสอรางเยอิเยต้อมเมเฮ้เดดิสอราบาละ ဟာတို့တူတော်ကနေဘုရားရှိရောက်တဲ့က၈၉ပါးပြန်ကတော့ရတော့ကောင်းမှုကံစင်နာတို့ကြောင်းအပယ်၄ပါးကသုံးပါးရပ်ပြစ်၈ပါးရောက်ပရဈေးလို့ဆွတောင်းတာလလွန်ပရဈေးလို့ဆွတောင်းတာဟဟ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 ဟ อาจารย์ภ yes. ิยคุณรู้อยู่ป่ะฮะตะจำมาป่ะอาจารย์ภิยคุณรู้อยู่ป่ะอาจารย์ชลเยคุณรู้อยู่ป่ะอาจารย์ภิยคุณรู้อยู่ป่ะอาจารย์ชลเยคุณรู้อยู่ป่ะอเมริกาโบ่ๆตาโบ่ตะมีโบ่ดอนละบ้าเมียนเนี่ยตะกว่าพ้องๆတို့อปาอวินอาလုံးတော့သူတော်စင်တို့သူတော်ကောင်းတို့ တေဒီအယ si ုမမပြုတ်သေးရင်တတ္တတာမှတ်တာငါအပယ်လေးပုံအချိန်မီပြန်ကြလိမ့်အောင်မယ်လို့သုံးပြရမယ်เนาะမှန်ပါပါဒါကြောင့်ဩခိတ္တပုညတေဇေနကာမရူပဂတိန်ဂတာဘဝကံတံပိတံပတ်တံပုဏအာယံတိတ်ဒုက္ကဋိန်တဲ့ဩခိတ္တပုညတေဇေနအတိတ်ကကုသိုလ်ရှင်ဆောင်အာ ణు ပေါ်ကြ ကာမရူပဂတိန်ဂတာဘောဂံတံပိတံပတံတဲ့လူဘဝနတ်ဘဝမြမဘဝလူစည်းစိမ်နတ်စည်းစိမ်မြမစည်းစိမ်ဘလိုပင်လောကီအာယုကာမဂုဏ်တွေနဲ့အမေရုပိတွေသားရုသမိတွေဖုံဖုံညို့ပြည့်ပြည့်ဆုံဆုံလုံလုံလောက်လောက်နေရတယ်ပဲစွစွတဲ့ဘလောက်ပဲဒါနတွေလုပ်သီလတွေစောင့်တွေသမဏတွေပွားဖခင်တက္ကာအောင်းတက္ကာယဟန်တက္ကာဘာအမီတွေပဲခံနေခံနေ အပရိဒလုပ်ငန်းကိုဆွတ်ဆွတ်တမ်းဘလောက်ပဲလုံနိုင်ပါတယ်ပဲသူတော်ကောင်းတို့ပြပြတဲ့ဒိဋ္ဌိမှမပြုတ်သေးလို့ဒိဋ္ဌိတန်လန့်နဲ့သိရအောင်မယ်ဆိုရင်ပုဏ္ဏတပံဒုက္ကဋိအပယ်လေးပုံတို့အာယံတိပြန်ကြလိမ့်ဦးမယ်တဲ့အပယ်လေးပုံပြန်ကြအောင်မလားဘသူမပြုတ်ရင်လေရေးရဲပြဘသူမပြုတ်ရင်ဒါကြောင့်ဝိပဿနာအလုံးဆိုတာ ပါလို့အလောက်ပါလေမတော့လို့မင်းရတငါကျွယ်ဥလာဘူတို့မှတ်ထားပါဗျာတဲ့ဝိပဿနာရှုတယ်ဝိပဿနာရှုတယ်ဆိုတာဘာလို့တားလဲလို့မေးရင်ဒိဋ္ဌိကိုအပွားညင်နဲ့ခွာနေတာအေးဝိပဿနာရှုတယ်ဆိုတာဘာလို့တားလဲဒိဋ္ဌိကိုအပွားညင်နဲ့ခွာတာဗျာဒါတော့အရေးကြီးတယ်เนาะဟုတ်ပါဘူးဗျာဒါဖြင့်ဒိဋ္ဌိတန်လန်းခြင်းနဲ့တရားအတုံနေပြန်မယ်ဆိုရင်လည်းပဲတို့ကတော့အဲဒါအာနေတဲ့ဝိပဿနာဘာဝိပဿနာလဲ အဲ့တော့အာနိဒေဝိပဿနာရဲ့အကျိုးပေးစွမ်းရကကုသိုလ်တရားရွိနိဗ္ဗာန်မြာပြော့ပါလေကုသိုလ်တရားရွိနိဗ္ဗာန်မြာဒါဖြင့်ဒုက္ခသောတာပံတည်ခြင်းနဲ့တခရကအနာကရံနာဖြစ်ခြင်းနဲ့နိဗ္ဗာန်ကိုမြင်မှောက်ပြခြင်းနဲ့စွရင်ဘာဖြုတ်ဖို့လိုတယ်ဒါကြောင့်ဒဲဒီကိုအသိဉာဏ်နဲ့ခွာပြီးရှုတဲ့ဝိပဿနာသည်အာချီးတဲ့ဝိပဿနာဟုတ်တယ်မှတ်လိုက် လေလေကိုအသိဉာဏ်နဲ့ควာပြီးရှုတဲ့ဝိပဿနာดิအားကြီးလို့ပြောပါဘုရားအဲ့ဒီဝိပဿနာရဲ့အကျိုးပေးကတော့ဗာတယ်လဲဆိုရင်ကုသိုလ်လည်းရ၊နိုင်ပါလည်းရပြောပါအောင်ကိုယ်ကုသိုလ်လည်းရအသိဉာဏ်ရပါဘုရားဒါပြန်ဒီကိစ္စဒီမှာကြည့်လိုက်တော့ဝိပဿနာနှစ်မျိုးဖြစ်သွားပြီเนาะဝိပဿနာဘယ်နှမျိုးပါလဲနှစ်မျိုးပါဘုရားပြောပါအောင်တူတော်ကောင်တွေအာနေတဲ့ဝိပဿနာနဲ့အာကြည့်တဲ့ဝိပဿနာ ပြောပါအောင်။မာနေရပ္ပတ္တနဲ့အာရှိရပ္ပတ္တ။ဟုတ်ဒီလိုတရားမျိုးတွေကမအမေတို့ပဲတို့သားတို့သမီးတို့ပုံပုံတို့မနာချဘူးတော့ဘူးဆိုလို့ရှိရင်လေဝိပဿနာဆိုဝိပဿနာတမျိုးတည်းပဲနားလည်မှာဟုတ်လားဟင်။ဟာဝိပဿနာဆိုဝိပဿနာပေါ့ကွာ။ဝိပဿနာပေါ့ကွာ။ဒီလောက်ပဲဝလုံးရှင်နဲ့ရန်တတ်တယ်။အခုဒီကြမှာပါဝိပဿနာကဒုပ္ပလဝိပဿနာနဲ့ဘလဝဝိပဿနာတဲ့ဘလဘွားမုံနော်။ ပြောင်းနားတော်တာဘလဘွားလုံးနေမှာဒုံဘလဝိပဿနာ ਨੇ ဘလဝဝိပဿနာဒုံဘလဆိုတာအာနေတဲ့ဝိပဿနာဘလဝဆိုတာအာကြည့်တဲ့ဝိပဿနာအဲ့လိုဝိပဿနာနှစ်မျိုးကွဲပြားရတာဘသူကြောင်းလဲလို့မြင်ရင်ဒဲ့ဒီကြောင်းဟဲ့ဘသူကြောင်းလဲပြန်ပြောပါဘုရားအဲ့ဒါဒဲ့ဒီတန်လန်းတဲ့အတုံနေလို့ကတော့ဘာဝိပဿနာဖြစ်မလဲ တဲဒီကိုအသိဉာဏ်နဲ့မခွာဘဲနဲ့ရှုတဲ့ဝိပဿနာသည်အာနရရဲ့ဝိပဿနာရဲ့အကျိုးပေးသည်ကုသိုလ်တရားရ၍နိဗ္ဗာန်မြာပြောပါကောင်းကွယ်ကုသိုလ်တရားရ၍နိဗ္ဗာန်မြာပါဗျာဒါဖြင့်တို့ကတရားအားထုတ်တာဘာလို့ချင်းလို့ပါလဲဘာလို့ဝိပဿနာအားထုတ်မလဲဟိုတဲ့သားတွေတမီးတွေအမေတွေဖေတွေပြည်တာဘလို့ဝိပဿနာအားထုတ်မလဲ ဟုတ်ပြီဗျာအာကျိတဲ့ဝိပဿနာပြချင်နေဆိုရင်ဝိမသနာအမတုတ်မင်းရှေ့ဖို့ဘသူရှည်တာဖြူရမယ်အဲ့ဒါဖြူရမယ်နေရာမှာလဲဖြုတ်နည်းက၃နည်းရှိတယ်ဟဲ့ဖြုတ်နည်းကဘယ်နည်း?အဲ့ဒါဖြုတ်နည်း၃နည်းကဘာလဲဆိုတအတိဖြုတ်တကဘာလဲ?အတိဉဏ်နဲ့အရင်ဖြုတ်အောင်မှာနော်အဲ့ဒါတူတော်ကောင်းတို့မှာဒိတ်တိကိုအတိဉဏ်နဲ့ဖြုတ်ဖို့ဆိုတာကကမ္မဋ္ဌာန်းဆရာတရားပြပေးတဲ့ဆရာမှာ လုံးလုံးလျားလျားတာဝန်ရှိတယ်လို့မှတ်ပါ။ဟုတ်ပါဘူးครับဒါဖြင့်တပည့်ယောဂီတွေဒီတွေကိုအတိညာနဲ့ပြုတ်ဖို့ဟာဘသူရဲ့တာဝန်လဲမေးရင်ဆရာရဲ့တာဝန်ဘသူရဲ့တာဝန်လဲဆရာရဲ့တာဝန်ပါဘုရားဒါကဒေဒီကိုအပွားညာနဲ့ဖြုတ်ဖို့ကြာတော့တပည့်တွေရဲ့တာဝန်ဘသူရဲ့တာဝန်လဲ ဒါក៏ပဲအနန္တတေကျေးဇူးရှင်မုတ်ဆရာပြားကြီးကဆရာတာဝန်နဲ့ဒကတာဝန်ဆိုတေသေချာချာခွဲပြီးတော့ဟောပေးခဲ့တယ်လို့မှတ်ရမယ်နော်ဟုတ်ပါပါဗျာဆရာကလည်းဆရာတာဝန်ခြေဖို့မလုံလားလို့လားရေဟုတ်ပါပါဗျာဒကာကလည်းဒကတာဝန်ခြေဖို့မလုံလားဟုတ်ပါပါဗျာအဆရာကလည်းဆရာတာဝန်ခြေတယ်လို့တပည့်ကလည်းတပည့်တာဝန်မဖြစ်ရမယ်ဟုတ်ပါပါဗျာဒါဖြင့်တပည့်တွေဒိဋ္ဌိအတိညာနဲ့ပြုတ်ဖို့ရာဘသူမှတာဝန်ရှိဆရာကဟုတ်ပါပါဗျာဒက ဒေဒီကိုအပွားညံတဲ့ပြုတ်ကဘယ်သူမှတာဝန်ရှိဟာတာဒီအပွားညံတဲ့ပြုတ်နိဏနိတ္တိယကြက်ကြက်နဏရပြင်အေးကိုယ်တိုင်းမဲ့ခန္ဓာပေါ်ဘာရောက်လို့မယ်ဒါကြောင့်ဝိမတ္တနာရှုတဲ့ဝိပဿနာရှုတဲ့ဆိုတာဘယ်သူကိုအပွားညံတဲ့ခွားနေတာလဲအဲဒီလိုခွားနေတာပါပဲအဲ့တော့ဒီဒေဒီပြုတ်နည်းမှာတိအတိပြုတ်နိအပွားဖြုံနိကကဘာလဲ အဖွားဖြုတ်ဒါကဘာလဲအဖွားဖြုတ်ပါဗျာပြောင်ပြအဖွားဖြုတ်ဖြစ်နေအောင်မဲဒါကြအဖွားဖြုတ်ဆိုတော့နာမလည်းကြတော့အဖွားရမလာပဲနေအောင်မဲအဲ့တော့တစ်အသေးပြနေအဖွားပြသုံးအပယ်ပြသုံးကဘာလဲအပယ်ဖြုတ်ပါဗျာအပယ်ဖြုတ်ဟုတ်မလားဟင်ဖြုတ်နည်းနဲ့ဒီတော့သုံးပါဗျာပြောပါအောင်သူတော်ကောင်းတွေအသေးပြအဖွားဖြုတ်အပယ်ဖြုတ်ဖြုတ်နည်းနဲ့ဒီဘာလဲအဖွားဖြုတ်ပါဗျာအဲ့ဒီဖြုတ်နည်းသုံးနည်းမှာ အတိဖြုတ်ကဆရာတာဝန်အပွားဖြုတ်ကယောဂီတာဝန်မဉ္ညာပုညံနဲ့ဖြုတ်ဖို့ကြတော့ဓမ္မရဲ့တာဝန် ਨੇ ဘသူရဲ့တာဝန်လဲဟုတ်ပါရဲ့ဒါကြောင့်အပိတန်ပေတ္တပြီလို့မှဖြုတ်လိုက်တာကိုအပေဖြုံးလို့ခေါ်ပါတယ်ဟုတ်လားဟောငရေတစ္ဆန်ပြိတ္တာအတူတကယ်ဆိုတော့အပေလေးဘုံကိုပြောတာမဟုတ်ဘူးမဉ္ညာဘုံညာနဲ့တမုတ်စေဒ်ပံအပိတန်ပေတ္တပြီဖြုတ်တာမဟုတ်လို့ အပယ်ဖြုတ်လို့ဒီလိုသုံးလိုက်ခြင်းဖြစ်ပါတယ်အဲ့ဒါပြောနေသုံးနေဆိုဘုန်းကြီးတို့ without dimme အထက်ကရာကင်ခန်ဝိတရဏဝိတုဒ္ဓိပရိညာ၃ပါးဆိုပြီးတော့မှကြက်ကြက်နတ်နရှင်တော်မြတ်ဗုဒ္ဓဤအလိုတော်ကြက်အထက်ကရာဆရာမြတ်ကအတိကြာဟုတ်ကြတယ်လို့မှတ်ရမယ်เนาะဟုတ်ပါဘူးခိုင်းတာကြမလို့တို့တူတော်ကောင်းတွေကမှတ်တာအဲ့တော့ဒေဒီကိုမဖြုတ်ပဲနေ ขันดาญาณญาวิปัตตนาအလုံးလုံးနေရင်အဲ့ဒီวิปัตตนาတွေဘာวิปัตตนาလဲအာနရေวิปัตตนาရဲ့အကျိုးပြရပါတဲ့တော့ကုသိုလ်သားရရဉိမ့်ပါမယ်ဒါကလည်းခွဲပြီးမှဆရာကောင်းတမားကောင်းနဲ့လဲတွေ့ဦးမှာခွဲခွဲပြီးမှဆရာကောင်းတမားကောင်းနဲ့မှမတွေ့လို့ရှိရင်ဒိဋ္ဌိဆိုတာလဲဘာမှမသိဒိဋ္ဌိဖြုတ်နေဆိုတာလဲဘာမှမသိဒိဋ္ဌိကပ်ပုံလဲမသိဒိဋ္ဌိควါပုံလဲ မသိရင်မသိရသူဘာမှမသိဘဲနဲ့အထုပ်နေလို့ရှိရင်အတိညာအပြင်စုတ်ယုတ်နေတဲ့အတွက်အဲ့ဒီယောဂီကိုယုတ်တော်ယောဂီတဲ့ဘာယောဂီလဲရုတ်တော်ယောဂီပါဘာ။ယုတ်တော်ယောဂီကယုတ်မာတဲ့ယောဂီလို့ပြောတာမဟုတ်ပါဘူး။အတိညာပိုင်းနဲ့စုတ်ယုတ်နေလို့ဗါတယ်လေယုတ်တော်ယောဂီအယူအဆဆိုတော့ဒိဋ္ဌိအယူအပိုင်းမှာစုတ်ယုတ်နေလို့ဗါယောဂီတယ်လေယုတ်တော်ယောဂီ တော်တော့ဘူးနော်ဒါကြမလို့အဲ့ဒါရုပ်တော်ယောဂီဖြစ်မဲ့ဆွေချဲတလောက်တရားအတုဒီဘွားသွားတာဘာမဒီပါဘူးရှင်းလားယဒါကြမလို့ဘုန်းကြီးကရဏာပြောဘူးပါလေဒိဋ္ဌိတန်လန်းတဲ့အတုနေလို့ကတော့သူတော်ကောင်းတို့ယယေသူမတာစပိစီတင်ပေးလို့ရခြင်းရမှာပါတဲ့ရမလား ရမလားလို့မ <laughs> ကောင်းပါဘူး။ဘာလို့မကောင်းပါဘူး။ဟေးအဲ့ဒီခြေထောက်မှာပါတဲ့ရေသူမကသာစပင်းစီတက်ချင်တက်သွားအောင်မာ။သူတော်ကောင်းတို့ဒိဋ္ဌိတန်လန်းတဲ့တရားအတွင်္နိဘန်ရမလား ਈ မကောင်းပါဘူး။ကြောက်ခဲကြီးကိုကျဲဦးနဲ့ပေါက်လိုက်လို့ကြောက်ခဲကြီးသာကွရင်ကွဲ့သွားမယ်။ကြောက်ခဲကိုပါနဲ့ပေါက်မကောင်းပါဘူး။ ქვენ ကွဲ့ဘယ်သူကကွဲ့ အဲ <ion> ့ဒါကျုပ်ကမကွဲဘူးတဲ့ဗျ။ကြောက်ခဲရကွဲမယ်ဆိုတော့ဖြစ်နိုင်မှာမလား?ဖြစ်နိုင်ပါဘူးဗျာ။အဲ့မဖြစ်နိုင်တဲ့အရာကဖြစ်ချင်ဖြစ်သွားအောင်မယ်။သူတော်ကောင်းတို့ဒိဋ္ဌိတန်လန်းနဲ့အထုနေလို့ကတော့ဘယ်နည်းနဲ့မှသွားတာဗျမဒီပါဘူး။အဲကြောင့်သွားတာဗျတကယ်တည်ခြင်းနဲ့ဆိုဘုသူနာနာဖြွရမယ်။အဲ့ဒါဒီဒိဋ္ဌိတန်လန်းနဲ့အထုနေလို့ကတော့ doing the အလုံးလိုက်မျိုးရှာမတိအမတိဗိုက်တဲ့ဝิญဉ်ဝင်းသွားမယ်။ บาดีเนาะซีครับๆดูยินดีมาบาดีบาดีซีครับหอดเอ้ยดูยินดียามาสามฤอาหมฤไผ่เด้อဝင်ဝင်มาหึเดิดิตั้นแลเนี่ยอาตมหลุนนี่บันย่ามะล่ะเอ๊ะมีทวยแกยีเนี่ยล้อมยันตาผูชินผู่มาผิดနိုင်มะมะล่ะซีครับเอมะผิดနိုင်เนี่ยมีทวยแกก็ผูชินผู่ตั้วออกมั้ยเดิดิตั้นแลเนี่ยอาตมเนี่ยลูกก็ตั้วระบันติยุตုံးษา အဲ့ဒိတော့ကအရင်ဆုံးတကယ်နိဗ္ဗာန်လိုချင်တယ်ဆိုဘုသနာနာပြောရမယ်။အဲ့ပြုရမယ်ဒိဋ္ဌိကလည်းဗဏ္ဏမျိုးလဲဆိုရင်၃မျိုးဟဲ့ဗဏ္ဏမျိုးလဲအချင်းချုပ်တော့၃မျိုးအကျယ်ပြန့်တော့၆၁မျိုးအကျယ်ပြန့်တော့ဗဏ္ဏမျိုး၃မျိုးပါဗျာအချင်းချုပ်တော့၃မျိုးပါဗျာအကျယ်ပြန့်တော့၆၁မျိုးပါအဲ့ဒီ၆၁မျိုးတော့ဒိဋ္ဌိကိုတစ်နှစ်တစ်မျိုးစီပြောရရင်မကောင်းလားမကောင်းပါဘူးဗျာမကောင်းဘူး 62ရကြီးကြွေးမထားနိုင်ပါဘူးအေးဒါပဲပဲလည်းပဲဖုန်းကြီးကကြွေးရလာမှာမို့ပဲဟိုမှာအလူတကာအလူမတွေကအင်းသူမလူရလို့ငါမလူရလို့သူမလူရလို့ငါမလူရလို့ဟာတက္ကရာတည်းပဲရုံကမှာနေတိုင်းနေတိုင်းအဲ့ဒါလေးရှင်ရှင်းနေရတယ်အဲ့တော့ကြွယ်စွန်းမလူရတော့လည်းပဲအားမငယ်ပါနဲ့ကြွယ်အလူကိုတားမြစ်တယ်တော့မဟုတ်ဘူးကောပေါ့ဟဲ့လားနော်မြင်တဲ့အတိုင်းတွေ့တော့မူတဲ့အတိုင်းမင်းတို့လည်းပြောလိုက်ပါလေ น้องอลุขณล่ะปโยชน์ล่ะปูนี่อลูก็ไม่ขันตัดตาบาเมิ้ลตะมุยะลุตะเป้ลุโดชั้นตองดูตุหน่อยล่ะดีตะการะกมะฤเนี่ยอลุขันนี่เสียหลุดีล่ะอลุไม่ขันมุปูนี่เหรอหะล่ะเนาะอะรอโลอัดเตะเนี่ยมาโลอัดตะลุဖြีสวนจินอะဖြင့်ไม่โลอัดชิ้นဖြင့်ถาวรชันตาไล่มั้ยลุมาปา အရာဒုတ္တရာကောင်တွေကတခဏတာချမ်းသာခြင်းလားထာဝရတာချမ်းသာခြင်းလားလူရာသိရင်ပြီးတာပဲပေါ့ဟုတ်ပလားနော်ခဲတောင်းမီတာပြည့်တို့မီတို့ပါရေဖြုတ်ရမယ်ဒိဋ္ဌိကအကျယ်ပြန့်ရင်ဘယ်နှမျိုးလဲ60နံမျိုးအချင်းချွတ်လိုက်တော့ဒွါသတိဒိဋ္ဌိရောသက္ကာယဒိဋ္ဌိဘမှုကနေဝဘမှုကနေဝဥပ္ပဇ္ဈတိ62ပါးသောဒိဋ္ဌိသည် ตักกายดิติกะสาผิดเด้62บาတော့ดิติเบดิติกะสาเปลี่ยนตักกายดิติอริกะคว่ถั่วละได้อจินชุกกะตัตตะตะดิติอุเสดะดิติเด้ดิติบะหนะมื้อไล่บอกจิ๋องตักกายดิติตัตตะตะดิติอุเสดะดิติครับอ่ะดิดิติ3မျိုးครับ သက်กายဒိဋ္ဌိတာပြုတ်ရံတတ္တရအုပ်စေတာလည်းပဲဒါဖြစ်ပြက်ကလေးတွေမြင်လာတဲ့အတွက်ပြုတ်ပါလေဟာလေဒိဋ္ဌိ၃မျိုးပြုတ်တာနဲ့62ပါးသောဒိဋ္ဌိအကုန်လုံးပြုတ်ပါလေဒီအပင်ကိုအစိုက်ပင်မှန်သိရင်ဂိုင်းချိုင်နေုံအသီးရွက်ခွနေုံအခေါက်ခွန်ခွာနေုံနဲ့ဒီအပင်သိမှလားဟုတ်ပါဘူးဗျာဒါပြင်ဒီအပင်သေးသေးချင်းတယ်ဆိုရင်ဘယ်ကလှန်တူးမှာလဲ သာဘအခြေအမြင့်ကနေလှန်တူပလိုက်ဟုတ်ပလားအခုလဲပဲ62ပါးသောဒိဋ္ဌိအစိတ်ပင်ကြီးပြိုလဲခြင်းနဲ့ဆွေနော့တို့အမြင့်ကလှန်တူရမယ်အဲ့ဒီ62ပါးသောဒိဋ္ဌိအစိတ်ပင်ကြီးရဲ့အရင်အမြင့်ဟာဗာဒိဋ္ဌိသက္ကာယဒိဋ္ဌိဗာဒိဋ္ဌိသက္ကာယဒိဋ္ဌိဒါကြောင့်သက္ကာယဒိဋ္ဌိကခွဲထွက်လာတဲ့အမြင့်ကလေးတွေကသာတရဒိဋ္ဌိနဲ့ဩစေတာဒိဋ္ဌိ ဒီရေတောက်မြစ်တွေပြတ်သွားရင်ဒီဒိဋ္ဌိအစိုက်ပင်ญရှင်တန်ခြင်းလို့ရအောင်မလားမရပါဘူး။အစိုက်ပွင့်အစိုက်ရွက်တွေထွက်ခြင်းလို့ရအောင်မလားရပါဘူး။ဘာဖြစ်လို့လဲအမြဲတမ်းလန်တူခံလိုက်ရလို့ဟုတ်ပလားရပါဘူး။အဲဒါကြောင့်မလို့ဟာဒီတက်ကရတသရဥစေတဆိုတဲ့ဒိဋ္ဌိ၃မျိုးပြုတ်ခြင်းရင်လဲပဲအိတ်ခန္ဓာပေါ်ဘာရောက်မှမရပါဘူး။ဒါကြောင့်နေပန်တကယ်လိုချင်နေဆိုရင်တဲ့ အဲ့ဒါနှိပ်ပံဆိုတဲ့သဘောဟာဖြစ်ပြက်ဆုံးတဲ့သဘောပြောပါလေသစ်ပြက်ဆုံးတဲ့သဘောကိုမြင်ကျင်နေဆိုလို့ရှိရင်ဖြစ်ပြက်ကဗမာရှိတာလေဒါကြောင့်မလို့အနိစ္ဆဝတ္တသင်္ခါရဥပါဒဝယဓမ္မနောဥပါဒဖြစ်တဲ့ဝယပြက်တဲ့ဓမ္မနောဓမ္မဖြစ်နာလေဓမ္မပြက်တာလေဓမ္မပြောပါလေ เอาไปเปลี่ยนไปครับผิดธรรมเนี่ยเป็ดธรรมภาษาบ่อล่ะแห่ผิดบ่ครับเนี่ยผิดดอกแหละครับเป็ดดอกแหละครับผิดดอกแหละครับเป็ดดอกแหละครับอิญญองค์พิสติสัจธรรมอิญญสัจธรรมนิรุษติเด้ดีเนี่ยผิดดีเนี่ยเป็ดเป็ดบ่ล่ะเฮ้ยดีเนี่ยผิดดีเนี่ยเป็ดครับอ่ะ ဒီเนียပြက်ဒီเนียပြက်တဆန်းကြီးမြွှေ့ပြောင်းနိုင်တဲ့သဘောသူ့မှန်ရှိရဲ့မဟုတ်ပါဘူးဗျာဒါဖြစ်ဖြစ်ချင်းตัวเราข้างนู้นနားလဲลาเลยมั้ยหรือไม่อ่ะมั้ยเนาะไม่ครับแกก็มีອົမ္ပါດາဝยะဓာ മി เนาะဖြစ်တာလဲဓမ္မဖြစ်တာလဲဓမ္မงาမဟုတ်ဘူးเนาะไม่ครับယောက်ျားမင်းมาปกติตะเราไม่ปูเนาะไม่ครับឧបิเศိတ်ตวะ نیر ุ贊ติ ဩပ္ပဇိတ္တဝါนิโรธ薩ติဩပ္ပဇိတ္တဝါဆိုတာလဲဖြစ်ပြီးဗျนิโรธ sanitize ဆိုတာလဲပြတ်ပြီးတာပဲအတိတ်တော့ကလည်းဖြစ်ခဲ့ပြီးပြီပြတ်ခဲ့ပြီးပြီတဲ့ဟုတ်ပါလားပြစ်ုပ်ပမ္မာလဲဖြစ်နေစေပြတ်နေစေအနာကခန္ဓာရရင်လဲဖြစ်လဲအောင်မဲပြတ်လဲအောင်မဲတဲ့ အတိတ်အနာကပစ္စုပန်ကာလ၃ပါးလုံးမှာကြည်လစံပုဂ္ဂိုလ်တတ္တဝါယောက်ျားမိန်းမလားဖြစ်ပြက်လားဖြစ်ပြက်ပါဗျာအဲ့ဒီဖြစ်ပြက်ကဗမာရှိဗမာရှိပါဗျာဒါပြန်ဖြစ်ပြက်ကိုမြင်ချင်းရင်ဘာကိုကြည့်ရမလဲခန္ဓာကိုကြည့်ပါဗျာဒါကြောင့်တပ္ပေတင်ခာရာအိဋ္ဆာတပ္ပေအလုံးစုံတော့တင်ခာရာဖြစ်လာတဲ့ဓမ္မမှန်သမျှတို့ဒီအိဋ္ဆာအပြက်မှာပဲလမ်းဆုံးမယ်တဲ့တပ္ပေတင်ခာရာအိဋ္ဆာ ดาบิตับอလုံးสงสารผิดแย่กับบรรพมาสิล่ะครับปอยินแล้วบรรพมาปอครับแปะยินแล้วบรรพมาแปะครับหอบดีเนาะครับตับิติงคาระอนัยสะยัตถปัญญายะปัตติยระอัจฉินกันน่ะปัญญายะปัญญาဖြင့်ปัตติชุบไปบ่าเนี่ยสโลจินาก็จะชื่อว่านิพพานโตตู่เราก็นุอเมรุเปรุพงพงนุตะแกเหลอจินเนี่ยสวย အမေတို့ပြီတော့သားတို့သမီးတို့ပုံပုံလုံးလိုချင်တဲ့နေပန်ဟာဘယ်သဘောရှိပါလေခြေပြတ်ဆုံးတဲ့သဘောပြန်ပြောခြေပြတ်ဆုံးတဲ့သဘောခံပြောခံပြတ်ဆုံးတဲ့သဘောမှတ်မှတ်သားသားနာတော့ဒီတရားမျိုးဟာတစ်ကြိမ်နဲ့နားမလားအကြိမ်ကြိမ်နားမလားရေပဋိဇာနာထပုဏ္ဏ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 အကြိမ်ကြိမ်ပါမှတတ်တာပဋိဇာနာထ ပွားများပြရမယ်အဋ္ထုပေးရမယ်နာချမ်းမှတ်တာပြရမယ်လို့မှတ်ရမယ်နော်ဟိုဇဠန်တာတကဝိတုကိုပုံဆောင်ပမာပြုပြီးတော့မှဒေတန္တရဘာတန္တရဘဝတုတ္တနဲ့ဟောထားတာမဟုတ်ဘူးခန္ဓာဘောဘာရောက်အောင်ဟောတာလေဒါကြောင့်မဟုတ်ဖြည့်ပြဲအဆုံးကိုမြင်ချင်ရဲ့ရှင်းဥဆုံးစွာတူတော်ကောင်တို့ဘာမြင်အောင်လို့ရမယ်ဖြည့်ပြဲမြင်အောင်လို့ရပြောဘာမြင်အောင်လို့ရမလဲ သဘေတင်္ခါရအနှိစာဖြစ်ပြဲရာပညာယပတ္တိမဲဆိုတာကတော့ဒါရာပညာယပတ္တိရာအချင်း간နဲ့ပညာယပညာဖြင့်ပတ္တိအဲ့ဒီဖြစ်ပြဲမြင်အောင်ရှုပါတဲ့ဆိုလိုချင်တာကမြန်မာလူတိုက်ရိုက်ပြောရင်ဖြစ်ပြဲအဆုံးဖြစ်တဲ့နိဗ္ဗာန်ကိုမြင်ခြင်းရရှေ့ဥစွာဘာမြင်အောင်လိုရမယ်ဘာမြင်အောင်လိုရမယ် ဒါကြောင့်ပါဠိတော်ကထပ်ပြီးတော့ဗာပြောတယ်လေအौတ္တေစတိယထဒေသောပုရိဂေတဝါရုဏံတတ္တဝိမာဒနံပုရိခေတဝါမေဂဓမ္မဘဝတတိပါဠိတော်အဲ့တော့မြန်မာလိုဗာပြောတယ်လေအာယုံတက်ပြီးမှဗာထွက်ရသည်လေနေထွက်ရအာယုံတက်ပြီးမှနေထွက်ရပါဘူးဗျာအဲ့ဒီဥပမာအတိုင်းပါပဲကွာတဲ့မြတ်စွာဘုရားက ရှိသောဝိပဿနာဖြစ်ပြမြင်တဲ့ညာမမရသေးလို့ရှိရင်ဖြစ်ပြမှမမြင်သေးရင်လို့ပြောတာဟုတ်ပလားယေတို့တော်ကောင်းတို့ဖြစ်ပြမှမမြင်သေးရင်ဖြစ်ပြအဆုံးဖြစ်တဲ့နိဗ္ဗာန်ကိုမြင်နဲ့ညာရမလားဟဲ့ဒါဖြင့်ဖြစ်ပြမှမမြင်သေးရင်ဖြစ်ပြအဆုံးကိုလည်းမမြင်နိုင်ဘူးဒါဖြင့်အမေတို့ပြေတို့တားတဲ့တမေတို့ဘုံဘုံတို့ကအရင်ဥဆုံးဘာမြင်အောင်လို့ရမှာမဟုတ် အဲ့ဒီဖြစ်ပြက်ကဘာမှရှိ။ဒါကြောင့်ယရာပညာယပတ္တိတဲ့။အဲ့လိုဖြစ်ပြက်တွေမြင်မှာများလာလို့ဆီအထဏိဘိန္တတိဒုက္ခတဲ့။အဲ့ဒီဖြစ်ပြက်ကိုမုန်းလာလိုက်မယ်တဲ့။ဖြစ်ပြက်ကိုဗားလဲလက်။အာမုန်းနေဆိုတာဗားလဲဆိုတာပြပြချင်းနားလဲလာလိုက်မယ်နော်။ဘုံကြီးတော့ဟော့ပေးပါမယ်။အဲ့တော့ဖြစ်ပြက်တွေမုန်းမှာများလာလို့ဆီဖြစ်ပြက်အစုံမြင်တဲ့ညာပေါ့လိုက်မယ်။ဗားညာပေါ့မလဲ။ ဒါပ ah, ြန်န so ေပံကိုအမေတို့ပြီတို့သားတို့တမေတို့မြင်ကျင်နေသို့ရင်ဉျံပဏဉံရအောင်လို့ရမလား။၃ဉံရဲရဲပြောဉျံပဏဉံလေး၃ဉံ။အဲ့ဒိ၃ဉံကဘာလဲဆိုတစ်ဖြစ်ပြမြင်တဲ့ဉံနှစ်ကဖြစ်ပြမုံတဲ့ဉံသုံးကဖြစ်ပြအစုံမြင်တဲ့ဉံ။သုံးကဘာလဲ။ဖြစ်ပြအစုံမြင်တဲ့ဉံ။ပြန်ပြမယ်နံပါတ်၁ကဖြစ်ပြမြင်တဲ့ဉံ။နှစ်က သုံးငါပြန်ပြောမယ်จิตเจสงเณยยจิตเจคงเณยยจิตเจสงเณยยตอบပြီเนาะញံបរញံលខ្ញុំនិយាយបងម្នេះហាក់លបងនិយាយឲកញាន3ញាននិយាយឲកเนาะអើដល់ក៏អឺម្នេះហាក់និយាយឲកញាន3ញានក៏អောက်ញាននេះមកខ្លួនចောင်းជូរទីដែរញានយន់ណានទីដែរញានဖြិជ្ជមានដែរញានតែព្រះរមអសិទ្ធិមេឈីដែរ မနေ like? a, hi hi yan, yan, ့ကပ like? ြေ u, yan, ာကြတာဟုတ်လားဟင်ခနေ့ပြောတဲ့ဉာဏ်၃ဉာဏ်ကဖြစ်ပြည့်မြင်တဲ့ဉာဏ်ဖြစ်ပြည့်မုံတဲ့ဉာဏ်ဖြစ်ပြည့်အစုံမြင်တဲ့ဉာဏ်တဲ့ဟုတ်ပလားဟင်အဲ့တော့ဖြစ်ပြည့်မြင်တဲ့ဉာဏ်ကိုယထာဘုဒ္ဓဉာဏ်ဖြစ်ပြည့်မြင်တဲ့ဉာဏ်ကိုယထာဘုဒ္ဓဉာဏ်ပါပဲဖြစ်ပြည့်မုံတဲ့ဉာဏ်ကိုနိုင်ဗိန္ဒဉာဏ်ဟဲ့ဖြစ်ပြည့်မုံတဲ့ဉာဏ်ကိုနိုင်ဗိန္ဒဉာဏ်အဖြစ်ပြည့်အစုံမြင်တဲ့ဉာဏ်ကိုမဉ္စဉာဏ်ဖြစ်ပြည့်အစုံမြင်တဲ့ဉာဏ်ကိုမဉ္စဉာဏ် นั่นဖြင့်คุณน่ะก็ပ <laughs> ြောได <laughs> ้ဥပမာလေးကအယုံတက်ပြီးမှဗာထွက်ရလဲသိပါလားဒါကြောင့်မလို့ဩတ္တစတိရတေသောအတေသောသာနိမိတ်ပြောတာပေါ့เนาะဩတ္တစတိရတေသောပုရိခိတ္တဝရုဏံတတ္ထာပုရိရှေခိတ္တဝဖြစ်တာရုဏံဆိုအယုံပြောတာ60ဘိုင်းအယုံတက်ပြီးမှနောက်ပိုင်းဗာထမဲသိပါလားအဲ့ဒီဥပမာတိုင်မဲ့လေ ဝိပဿနာပူရေခិតွားပူရေရှိနေဝိပဿနာဖြစ်ပြည့်မြင်တဲ့ဉာဏ်တွေခិតွားဖြစ်ရမယ်။ရှင်းပိုင်ဖြစ်ပြည့်မြင်ရမယ်။ရှင်းပိုင်မမြင်ရဘူး။ဖြစ်ပြည့်မြင်ရပါဘူး။ဝိပဿနာပူရေခិតွားမက်ကဓမ္မပဝတ္တိတိတဲ့။ရှင်းပိုင်ဝိပဿနာဉာဏ်ရမှနောက်ပိုင်းမဉာဏ်ပေါ်မယ်။နောက်ပိုင်းမဉာဏ်ပေါ်မလဲ။ဖြစ်ပြည့်မြင်ပါဘူး။အဲ့ဒီမဉာဏ်ကဖြစ်ပြည့်အဆုံးကိုညမောက်ပြ့မယ်။မဉာဏ်က ဖြစ်ပြည့်အဆုံးကိုမြတ်မောက်ပြုမယ်အလုံးစဘောပေါက်ပလားရေကဲဒါကြောင့်မလို့တို့တော်ကောင်တို့နိဗ္ဗာန်ကိုသွားချင်ဉာဏ်ပဏဉာဏ်နဲ့သွားရမယ်ဘုံဉာဏ်သာပါဗျာမြတ်မလို့ပြောပါအောင်ဖြစ်ပြည့်မြင်တဲ့ဉာဏ်ဖြစ်ပြည့်ဆုံးတဲ့ဉာဏ်ပါဗျာအာဉာဏ်ပဏဉာဏ်လဲဘုံဉာဏ်ပါဗျာအဲ့ဒါယရာပုရဉာဏ်နိဗ္ဗိဒဉာဏ်မဉာဏ်လို့ခေါ်ပါတယ်အဲ့ဒါဉာဏ်စဉ်၁၀ပါးဉာဏ်စဉ်၁၂ပါးဉာဏ်စဉ်၁၆ပါး ဘုလိုပင်ချက်တွင်ပြီတော့မှဟောပင်ဟောညာတော်လည်းပဲအဲ့ဒါကအနန္တတခင်ကျေးဇူးရှင်မဟုတ်ဆောရပြရတာပြောတယ်တကားကြွဥလဘုလို့ရေးတဲ့ဖရာရှိကိုရမကြီးဟောခဲ့တဲ့ဉာဏ်စဉ်ကတော့ဒီသုံးမျိုးကအဓိကပါပဲတဲ့ဒီတဲ့တသိမ့်ပြောမှဆောရကျစ်တစ္ဆဉဏ်ကိစ္စဉဏ်ကတဉဏ်ပေါ်တဲ့တစ္ဆဉဏ်ကိစ္စဉဏ်ကတဉဏ်ဒါပါပဲတဲ့ ဟုတ်စေပါလို့စနေပါလို့၁၆ပါလို့ဆိုတာကတော့ဘုရားရဲ့တပိသာတာဝကကြီးဖြစ်တော်မူတဲ့တသိင်ချင်းနဲ့ကဘာတသိန်းပါရမီဖြစ်ပြီးတော့မှဉာဏ်အရာဣတည်းပွဲရတော်မူတဲ့အရှင်သာရိပုတ္တရာတို့ရဲ့အရာပါတိုးပေါက်ပါလားဟင်ဘုရားဖုရားရှင်ကုရမံကြီးကြာတော့လည်းပဲအဲသဗ္ဗညုတဉာဏ်ရဲ့အရာကအဲ့ဒီလက်ဖြစ်ဟဲ့လို့တထွက်တဲမှာ ယကရေပေါင်း9000ဖြစ်ပြီးပြက်သွားတာကိုမြင်လိုက်တယ်ဟုတ်လားယေအဲနံကလေးပေါင်းတသိန်းဖြစ်ပြီးပြက်တာကိုမြင်လိုက်တယ်ဒါကသဗ္ဗညုတဉာဏ်တော်ဟုတ်ပါလားယေဟုတ်ပါပါငါသဗ္ဗညုတဉာဏ်တော်ပြီးတော့ဉာဏ်စဉ်12ပါးတို့ဉာဏ်စဉ်16ပါးတို့ဆိုတာကစစ်စစ်ဝေပန်သုံးတတ်တာကပညာအရာဣတိတေဘွေရတော်မူတဲ့ အရှင်တာရိပု္ဒ္ဒရာတို့ရဲ့အရာတွေဟုတ်ပြီနော်ဒါကကျေးဇူးရှင်မဟုတ်ဆိုရပြားကြီးကြာကြာနနဟောခဲ့ပါလေအရှင်တာရိပု္ဒ္ဒရာနဲ့အရှင်မဟာမေါက္ကလံအရှင်တာရိပု္ဒ္ဒရာပြညာယဣဒဒက်ဘွယ်အားလုံးသိပြီးသားအရှင်မဟာမေါက္ကလံကတကိုးတော်အရာမှာဣဒဒက်ဘွယ်ဟုတ်ပြီနော်ဣဒဒက်ဆိုတာအမျက်ဆုံးအတာလွန်ဆုံးပေါ့ဣဒဒက်ဆိုတာကအမျက်ဆုံးအတာလွန်ဆုံးငါဘရားရဲ့ တပိသတာသာဝကတွေမှာလက်ငါဘုရားပြီးတာပြီးလို့ရှိရင်เนี่ยအဲ့ဒီအရှင်သာရိပုတ္တရာဟာပြဉ ्ञ အရာမှာအတ္တလွန်ဆုံးအထက်မြတ်ဆုံးပဲတဲ့ဟုတ်ပလားယေမှန်ပါဘုရားတက္ကငါဘုရားရဲ့တပိသတာသာဝကတွေမှာအရှင်မောကလန်သည်တကူအရာမှာအတ္တဆုံးအလွန်ဆုံးအထက်မြတ်ဆုံးပဲလို့ရှင်တော်မြတ်ဗုဒ္ဓရွှေနှုတ်တော်ကနေဓာတ်ရိုက်ချီးမွမ်းပြီးတော့มาရရှိအပ်သောဘွယ်ကို အေဒတဲ့လို့ခေါ်ပါတယ်ဟုတ်ပလားယအဲ့တော့ဒီအေဒတဲ့ဆိုတာကအတာဆုံးအလွန်ဆုံးအမျက်ဆုံးလို့ဒီအတိတ်ပဲရပါတယ်ဟုတ်ပလားယဖျားပြီလို့ရှိရင်ပညာရာအမျက်ဆုံးဖျားပြီလို့ရှိရင်တကူရာအမျက်ဆုံးဟုတ်လားယဩအရှင်မဟာကတ္တဘရေးကြာတော့ဒုတင်တေရသဒုတင်73ပါးခြင်းနဲ့နေရာမှာအတာဆုံးအလွန်ဆုံးအမျက်ဆုံး အရှင်သီဝလိကြာတော့ဘုံတကူကြီးတဲ့နေရာလက်လာပါပေါ်တဲ့နေရာမှာအတာဆုံးအလွန်ဆုံးအမျက်ဆုံးဣတရတဲ့ဘွယ်ရရတယ်ဟုတ်ပလားယေအဲ့တော့ဒါအမျက်ဆုံးဣတရတဲ့ဘွယ်ရရတယ်ပုံကိုလေပြောတာပေါ့လေအဲ့တော့ဘုန်းကြီးဒီနေရာပြောချင်တဲ့လူဒီစကားဆလာတာလဲလို့မြင်လို့ရှိရင်အဲပို့လို့ဒီအရှင်သာရိပုတ္တရာနဲ့အရှင်မောကလန်ဆိုတာကငယ်ငယ်ချင်းနေ န uh, so ော်အာငယ်တဲ့ငယ်ချင်းနေအရှင်သာရိပုတ္တရာရဲ့နာမည်ကဥပတေတ္တဩစမမေါကလံရဲ့ငယ်နာမည်ကကောဠိယဥပတေတ္တနဲ့ကောဠိယတကယ်ငယ်ချင်းနှစ်ယောက်လူပြိုကြီးတွေအဲ့တော့လူကြီးတွေဆိုတဲကြလာကထားပါတော့လေအားလုံးတချို့လည်းတည်ပြေးတာဇက်ပွဲအငိမ်ပွဲသွားကြည့်ရင်ကလည်းတာဝေကညံနေရပြီးတော့မှတရားရှာထွက်ကြတယ်ထွက်ကြတဲ့အကကြရတပန်းနဲ့တပန်းနဲ့ပေါ်လိဒါတဦးနဲ့တဦးကတိပုက္ကိုရှိတယ် တရားနဲ့တရားကတရားသူတရားမြတ်ကိုနာချမှတ်သားလို့မြည်သူကပဲတရားအတိညာအရင်ဆုံးရရရတဲ့ပုဂ္ဂိုလ်ကနောက်တရားကိုပြန်ပြီးတော့ဥစွာပထမပြန်လဲဟောပြရမယ်ဆိုတော့ဂတိကဝတ်တွေရှိကြတယ်အဲဒီမှာအရှင်အသေစီဟောတဲ့ခန္တာညာတရားသစ္စာတရားဝိပဿနာတရားကိုဥပတိတ်တာလို့ဆိုတော့အရှင်သာရိပုတ္တရာလောက်ကြီးရတာအရင်ဆုံးနားလည်ရ နာကျမတာခန so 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 ္တာညာပြပြမြေမောင်းဆုံးပြီးတော့မှအရှင်တာရိပု္ဒ္ဒရာကအရင်အရှင်တာရိပု္ဒ္ဒရာလောင်းလျာပေါ့ထပါတော်လိအရှင်တာရိပု္ဒ္ဒရာကအရင်ဆုံးသွားတာပန်တည်တယ်။ဘာတည်တာလဲရတည်ပြီနော်အဲ့တော့ तू သိသိចောင်းကိုပြန်လာပြီးတော့မှ तू 나ခဲ့ရတဲ့တရားခန္တာညာသစ္စာတရား၄ကောလျာဆိုတဲ့အရှင်မမကလန်လောင်းကိုပြန်ခေါ်တာ तू က तू တရားကိုပြန်နာပြီးမှ ခန္ဓာညာပြပြမြန်မုံသုံးပြီးတော့မှအရှင်မောကလံလောင်းလျာအရှင်မောကလံလောင်းလျာအဲကောဠီယဗာတ္တိယလဲတောတာပန်တီရလာဒါအရှင်သာရိပုတ္တရာနဲ့အရှင်မောကလံလို့တောတာပန်တီတော့ဖယားနဲ့ကိုမတွေ့ရသေးဘူးဖယားနဲ့တော့မတွေ့ပါဘူးတန်တန်တော့ဖယားနဲ့တာမတွေ့ရတာညံဖယားကဝင်းနေမှာပွင့်နေပြီဟုတ်ပလားယဖယားနဲ့မတွေ့ရပြီးမှလဲဖယားရဲ့တရားတော်နဲ့တွေ့နေပြီလीဟုတ်ပြီနော် ကဲနာနဲ့သူတို့အဖေကလည်းမတွေ့ခင်ကြတဲ့ကွာသူတို့ကသွားလာပါတိပိပီကဲနာနဲ့ဖခင်နဲ့တွေ့ကြပြီတွေ့ကြတဲ့အခါကျဗျာရှိကိုရောင်မြတ်ကြီးထံပန်းမှာပဲဆက်လဲပြီးတော့မှကမဋ္ဌာန်းနေတဲ့နေရာလေးနဲ့ပွားများအားထုတ်လိုက်တဲ့အချိန်မှာပဲအရှင်မဟာမဂ္ဂလန်ကအရင်ရဟန်းသာဖြစ်လာအရှင်သာရိပုတ္တရာကနောက်ကျမှဖြစ်တယ်ဟဲဘယ်လိုဖြစ်သွားတာလဲ သောတာပန်တီတော့ငါအရှင်သာရိပုတ္တရာကအရင်ဆုံးသောတာပန်တီးတယ်အရှင်သာရိပုတ္တရာဟောပိတဲ့တရားကိုပြန်နာပြီးတော့မှအရှင်မောက္ကလံကသောတာပန်တီးရတယ်ဟုတ်ပြီနော်ဟုတ်ပါရဲ့နော်အထက်ဆင့်ကိုတက်တဲ့အခါကျတော့ဘုရားရဲ့တရားကိုနာကြマットာပွားများအထောက်ရတာချင်းတူတူဘာဖြစ်လို့အရှင်မောက္ကလံကအရင်ရဟနာပြပြီးတော့အရှင်သာရိပုတ္တရာကဘာဖြစ်လို့နောက်မှရဟနာဖြစ်ရတာလဲ តាម megom me da ຊິຕ້ານບໍ່ສຸດແລ້ວກະຕອງເດັກຕະຄູໄດ້ຍາຍຕັດຕາຍກ່ໄວປີຕໍ່ຕັດຫນີລະເບດູອີງຍောက်ມັນຖິນບໍ່ແອອະຊິມາຫມອກກະລັງກະໄດ້ຍາຍຕັດຕາເພັດແပြມເພັດຫມອງເພັດສົງເພັດອສົງມິນຍານຕິດສາຍານກິສາຍານກະຕັນຍານດິດຍານຕົງຍານກະຕັນຕາຕັດຕາ အရှင်သာရိပုတ္တရာကဖ no kind of so ြည့်ကျင့်ခဲ့တဲ့ပါရမီအလျောက်ပါเนาะသူပညာအရာဧတတဲ့ပွဲရမှာဆိုတော့ရမယ်ပုံကိုဆိုတော့သူဒီရဟဗုဒ္ဓညံမှာကဘယ်ညံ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 ညံနိုင် tilde ရအာသူပေါင်းစုနိဗ္ဗာန်ညံမှာကဘယ်ညံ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 ညံနိုင် tilde ရသူပေါင်းစုပြီးတဲ့အခါကျတော့ဩနောက်ဆုံးကြတာမဲ့ညံအစာရှိတဲ့အပြည့်ဒီတက်မှာဝေပံပိုင်းချစစ်စစ်နေလိုက်တာ เชิงาเน่จ๋าตั๋วเลยဟုတ်มั้ยဟုတ်ပါဘူးဟောအရှင်မောက်ကလန်ကတော့ဒါလို့ဆိုဒါပဲတိုက်ဆက်တက်တက်တက်ဆိုတက်သွားတာဟုတ်มั้ยဟုတ်ပါဘူးဩအရှင်သာတိပုဒ္ဒရာကတော့ပါရမီရှင်ကြီးဖြစ်နေတဲ့အခါကျတူကဝေဗန်နဲ့စစ်စစ်တုံးတက်တယ်ဟုတ်มั้ยမကောင်းတာတော့မဟုတ်ဘူးเนาะဝေဗန်နဲ့စစ်စစ်တုံးတက်တဲ့ညံနေကွန့်ညံကိုเจပြတ်တယ်ဖြန့်ချက်တယ်အဲ့ဒါကြောင့်ညံနေကွန့်မိညံနေဖြန့်ချက်နေတဲ့အချိန်နေ เป๊ะๆเป๊ะๆพี่อยู่ตัวได้แต่จ้าเพราะฉิรโดดีจันทร์สีต้วยตอดได้เนี่ยมาปั๊บเนาะธรรมวิเตะขอบาวิเตะแหละมาอยู่เลยครับเนี่ยอายุ5บากามกุญตะยาของจันทร์สีนี่ดาวก็กามวิเตะบาวิเตะแหละ အားဈိကွယ်စီးပွားရေးဘယ်လိုချက်ရင်ကောင်းမလဲဘယ်လိုလုပ်ရင်ကောင်းမလဲစသဖြင့်ဖြစ်ပြဲ့မဲ့နိဗ္ဗာန်ရောက်ချောင်းကလွယ်ရင်ကြံတဲ့အကြံအစီအ리တော်တော်များများဟာကာမဝိတက်ဘာဝိတက်လဲသောပေါ့ပြီနော်အဲ့ဒါဖြစ်ပြဲ့မဲ့ကြိုက်နေပါရဲ့ကနေအဲ့ဒီအပေါ်မှာအကြောင်းရဲ့အကျိုးရဲ့အကောင်းရဲ့အစသည့်အပြည့်ပေါ့နော်အဲ့ဒါဝေပန်စစ်စစ်ပိုင်းခြားနိုင်တဲ့ဝိတက်ကူတော့ဓမ္မဝိတက်ဘာဝိတက်လဲ အဲ့ဒီဓ oh, မ um ္မဝိတ္တတွေเนี่ยဉာဏ်စဉ်အဖြစ်ဖြစ်ခြင်းเนี่ยဉာဏ်စဉ်လေးကိုဒါကတော့ဗာဉဏ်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 ဗာဉဏ်ဗာဉဏ်လို့ပြောရင်ပြောရင်ပြောရင်ကနေတော့မှဉာဏ်စဉ်က10ပါး12ပါး16ပါးဟောဒါလိုဖြစ်လာတယ်ဖျားရှိကိုရမေတိကဖြစ်ပြည့်မြင်တဲ့ဉာဏ်ဖြစ်ပြည့်မုံတဲ့ဉာဏ်ဖြစ်ပြည့်ဆုံးတဲ့ဉာဏ်တပ္ပိသင်္ခရာအိဋ္ဆာယရာပညာယပတ္တိဖြစ်ပြည့်မြင်တဲ့ဉာဏ် ဟုတ်ပြီနော်အထ नैपि န္တိဒုခေဖြစ်ပြတ်မုန်းတဲ့ညာ एतम ग ောဝိတုတ္တိညာဖြစ်ပြတ်ဆုံးတဲ့ညာဒီညာ၃ညာပဲဘောမပလာဟိဖျားကတော့ဒီညာ၃ညာနဲ့ဟောသွားခဲ့တယ်အရှင်သာရိပုတ္တရာကညာပညာအလွန်တန်းကြီးမားတဲ့ပုဂ္ဂိုလ်ဆိုတော့အဲ့ဒီဖျားဟောတဲ့တဲ့ကတော့ဝေပံပြတယ်စစ်စစ်တယ်တုံးတတ်တယ်ဟုတ်ပြီနော်ဒါမကောင်းတာမဟုတ်ဘူးနော် ဒါပ pues ေမဲ so so The nah ့ယဟန္တာဖြစ်တဲ့နေရာမှာကြာတော့အရှင်သာရိပုတ္တရာတဲ့သူဘာဖြစ်သွားလဲတောသိတာဘာဒါအရှင်သာရိပုတ္တရာမဟုတ်လေမဟုတ်လေအရှင်သာရိပုတ္တရာကအရှင်မောကလံထဲယဟန္တာဖြစ်တဲ့နေရာဘာဖြစ်သွားလဲနောက်ကြပြနောက်ကြညဆိုတော့ယဟန္တာမဖြစ်ဘူးလားဖြစ်ပါဘူးခင်ဗျာဒါကအရှင်သာရိပုတ္တရာလေဘုရင်ပြောခြင်းနေတာကတို့ကအရှင်သာရိပုတ္တရာမဟုတ်ဘူး ပေါ်င်းပြန်တဲ့တွေနားလဲပြလားဆယ်ပားတွေဆနေပားတွေ၁၆ပားတွေရှောက်လုံနေလို့တို့လည်းမမိဘူးပြောတာဒီမှာ၃ညအောင်မနေလိုက်နေရတာဟုတ်ခေါ်ရေဟုတ်ပါဘူးဘုရားဟိုကတော့မှတ်တမ်းပေါ့ဗျာဟုတ်မလားရေအဲ့တော့၃လပိုင်းတွေလာတဲ့အာကုလားလေးကဘယ်ကတုန်း အားတပည့်တော်ဗျာရှင်မင်းရဲ့ဟိုမန္တလေးကနေပြော်စတင်ထွက်လာတယ်ဖုရားလက်ပံလောက်ကိုရောက်တယ်ဖုရားအဲ့ဒီလက်ပံလားကနေပြော်တူရထွက်လာတယ်အကောင်ကျတော့ကြည်တောက်ပောက်ကိုရောက်ပါတယ်ဖုရားကြည်တောက်ပောက်ကနေပြော်မံွယ်ယုံချောင်းကြီးဇေယျကွန်းမှာဖုရားအဲ့ဒီကနေပြော်မှာတပည့်တော်ဆက်လက်ပြော်ထွက်လာတယ်အခါမှာဖုရားတပည့်တော်ဒီဖောက်အဲဒီစာတိအပြေမှာဗျာမြတ်တဏှာစကန်းတို့ပါတို့ညာတို့ကအောင်းလိုရွှေချောင်းမြင်ပြော်စက်ပြင်းပြော်မှာမဟုတ်ခုန်ဟဲ့ဟိုမဟုတ်ခုန်မန်းလေးလာဆိုပြီးပြီးဗော jadi aku shopiona na dong la to ti khan le no khon lai ha be ga la man le la be ko la le mawkok pi pi khon lai pa ne kwe mong pi tle sa da mong pi tle ma paok le ni ma pau la sa bu da la စားละตะป๊านน่ะป๊าต้มป๊าเล็บป๊างาป๊าชะป๊ากนป๊าสิป๊าหลุยีบี้ซาละดิไดซาละไดซาครับอดิฆาก็อป๊ายีโพล่ะวาโพล่ะวาโพครับหอบไปตบอป๊าล่ะวาโพครับเอดิมาแลดิไดแมตัวเรากล้องอดิฆาญานเซิงโกนัมบ์ไล่ตတ်โพออเยจีดาล่ะผิดแยก見โพออเยจีดาล่ะเย見พี่เหย မောင်မီးရင်သေပါပါဒါအရင်ကြီးဆုံးပဲရှင်တော်ရှင်လာရေဟုတ်လားအရှင်တာရိပုဒ္ဒရာကတော့အရှင်ကောင်းအရှင်မြတ်တသိင်ချင်တဲ့ကပါတသိင်ပါရမီပြည့်လို့ရတဲ့ညံတို့အကုန်လိုက်လုမရဘူးတို့ကအက္ခတဝကလဲမဟုတ်ဘူးမဟာတဝကလဲမဟုတ်ဘူးတို့ကပဂတိတဝကဘာတဝကလဲလူဆိုတာအောင်မြင်တွတ်တဲ့ကြီးပွားခြင်းရင်ကိုယ်အရေးချင်းကိုယ်သိရတဲ့ကိုယ်အတိုင်းတာကိုယ်နားလဲရတယ် တော်ပါပါလေတော်ပါပါအဲ့တော့ကို့ရည်ချင်းကိုမသိပဲနဲ့ဟိုအက္ခတဝက ائي တွေသွားတယ်လမ်းကိုလျှောက်လိုက်တယ်မောရုံပဲရှိတယ်ရောက်မှလည်းဟုတ်ပါဘူးတော်ပါပါလေတော်ပါပါဒါကြောင်မလို့နိဗ္ဗာန်တကယ်မြင်ကျင်တယ်ဆိုရင်အမေတို့ပြည်တို့သားတို့သမီးတို့ပြောနေတဲ့နိဗ္ဗာန်ဟာဘယ်တော်ရှိပါလိုက်ရဲရဲပြောထပ်ပြောအဲ့တော့ဖြစ်ပြက်အဆုံးကိုမြင်ကျင်ရှိဥစွာဘာမြင်အောင်လုပ်ရမလဲ ဖျက်ပြက်မြင်ကျင်တဲ့ဆိုရင်ဖျက်ပြက်ကဘာမှရှိဖျက်ပြက်ကဘာမှပေါ်လာလဲဒါဖြင့်သူအာလုမိပါညီကောင်မဏမတွေမှတ်တာပါတဲ့အဲ့တော့ဝိပဿနာအစကဘယ်ကလဲအာနာပါနာဟဲ့ဝိပဿနာအစကဘယ်ကလဲဒါဖြင့်အာနာပါနာဆိုတာမြန်မာလူပြိုင်းထွက်လေဝင်လေကလေဆိုတာလဲဘာတည်းရနာတိပြားကလဲဘာတည်းရရုပ်တစ်ခုပေါက်ဆတ်လိုက်တဲ့အခါကျတော့လေလေးကနာတိပြားတဲ့ဘလုံးဝင်လာ နကသားလေးတွေသမီးလေးတွေအမေတို့အဖေတို့တို့တော်ကောင်းတို့အာလို့သိကြမှာပါနာကတရားနာညာကခန္ဓာလဲ့လို့ဒေသနာညာနာတို့ဒါရိနာညာဏံပေတင်တသညာနောတရတဟောတိဒေသနာညာနာနုတာရိနာဒေသနာညာန်ကိုအစဉ်ရှောက်သဖြင့်နာကတရားနာပါလို့ပြောတာနော်ဘုံဘုံဟောနေတဲ့တရားကလည်းခန္ဓာပါပါရဟောတာလေအဲ့တော့လေးလေးရှုသွင်းလိုက်တယ်ဆိုလေးလေးကမလုံဝင်လားလေ အာလေးလေးကိုပြန်ပြီးရှိုက်ထုတ်လိုက်တယ်ဆိုဘယ်လိုထွက်လာလဲလေဆိုတာဘာတည်းရနှာတိပြားဘာတည်းရကာယင်စပတိ္စဖုတ္တံဘေစဩပ္ပေသတိကာယဝိညာဏတိဏံတင်္ကရီပတ်သောဘာသာပြစ္ဆေယဝေဒနာပြောချင်တာကတော့အဲ့ဒီလေဆိုတဲ့ယုတ်တရားနဲ့နှာတိပြားဆိုတဲ့ယုတ်တရားယုတ်နှုတ်ပေါင်းဆက်လိုက်တဲ့အချိန်မှာလေလေးရနှာတိပြားတဲ့ဘယ်လိုဝင်လာလဲအဲ့ဒါတိုးနေတာဟာဘ ᱹ သူရဲ့သဘောရရဲ့ပြောတိုးနေတာဘ ᱹ သူရဲ့သဘော โตมันตีดิดาฆาไม่โตนะครับโตนี่ดาฆาไม่โตนะครับโตมันตีดิดาฆาไม่โตนะครับอะไรชูเนเด่ฉัยมาไม่โตหลาไม่โตนะครับเปลี่ยนไชดเล่โตไม่ถั่วหลาไม่โตนะครับอะไรชูเนชัยอกุอะเมรุเปรุตารุทะเมรุเมชูเมชัยเบตยานาละชูชัยเยเนละไม่โตนะครับอะไรชูเยชัยเน่ไม่โตหลาโตหลาไม่โตนะครับอโตราเลโกปยาซัน အမရှ agua, ña, ိမရှိမတိုးမတိပဲနဲ့ပြအများလားရှူရှိုက်ရနဲ့ပြအများလားပြပါပါဘာမရှိလို့တိုးနေတဲ့သဘောတော့ရှိပါပါအထဲကတော့ရှိပါပါတိုးနေတဲ့သဘောတော့ရှိပါပါအထဲဒီပညာသဘောဒီရှိပါပါအထဲဒီရှိပါပါသဘောဒီရှိပါပါသဘောကျပါလားဟုတ်ပါဘူးဒါဖြင့်တိုးနေတဲ့သဘောလေးဟာပိညာလားပရမတ်လား ရဲ့ရ <ara> ဲ့ပြောပိညာလား ਪਰ မတ်လားမှန်ပါပါမနေ့တော့အမေတို့ဦတို့ဗမိုးကျေးဇူးဆက်ကြတယ်ပိညာခံကနေပြီးတော့ခေါင္ကားခြေလက်တိပါတော့ပိညာ32ကောထာသာတိပါတော့ပိညာအာတုပယက္ခလာကြည့်တိပါတော့မှန်ပါပါဝိပဿနာရှုတာကပိညာကိုရှုရမလား ਪਰ မတ်ကိုရှုရမလားမှန်ပါပါမနေ့ကပိညာအခန်းนี่မပြောခဲ့ဘူးလားမှန်ပါပါပိညာတိန်ထပစ်တော်ဟာပိညာကိုပယ်ရမယ်ခြင်းမရှုနဲ့ဒါပြောတယ်ပါဠိရောအထက္ခလာတီဃာအတိုင်းကျေးဇူးဆက်တယ်နော် แต่เดี๋ยวโชยมากะปิญญะลาปรมะลาเฮะครับผมเปลืองหนิบิปรมัตย์สู่ดาบางกูเปลืองหนิบิตะแล้วซะหนิบิโตหนิในตะบอกะเลียอะแท้ลาตะบอเลียล่ะโตอยู่ครับครับบดุ้ยะตะบอแหละย้วยแหละตะบอบดุ้ยะตะบอแหละโตอยู่ครับอะแล้วโตหนิในตะบอกะเลียก็ปะบาซุปะละยาได้ครับไม่ได้ครับไม่โตเว้ยเนี่ยปะอะเมียล่ะโตเยอะเนี่ยปะอะเมียโตเยอะเนี่ยครับครับบาไม่ชิละไม่ใช่ชิครับโตหนิในตะบอเลียတော့ ອເທດິປິညာອເທດິສິນາຕະບໍດິສັນນະອເທດິສິນາຕະບໍດິສັນນະແລ້ວເປັນໂຕຫນີດາປິညာແລະໂຕຫນີດາຕະບໍດິກະເລຍປິညာຫຼາປະລະມັດຫຼາແຍ່ໆປິညာສັນນະຖັດບໍ່ວ່າອະຄຸຍ ോഗ ີໂຕບໍ່ລົ້ນຫນີຈະດົງສັນນະເນາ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 ະເ အမလီဗျာအမလီတရားနာတာပဲဘယ်မှာမယုံသင်္ကန်နဲ့ပါလေမင်းသားထိုင်ကြည့်နေထင်လို့လားဟုတ်တယ်ငါကတို့တော့ကတော့မပါလို့နေကြရတယ်ကိုကောတရားနာမှန်းတိလားတိပါလားတိလားလို့မတိလဲအယုလို့ပြောလိုက်ပါဘွာဟဲ့အခုအမေတို့ဖေတို့သားတို့သမီးတို့ဒုက္ခမတို့မပါလို့နေကြတယ်ကိုကောတရားနာမှန်းတိလားအဲ့တိတယ်ကိုပြဆန်း မသိလို့ပြအများလားသိရတဲ့ပြအများလားသိရတယ်ဗျာ။ဒါမရှိလို့သိရရှိပါဗျာ။ဟာဒါပဲသိနေတဲ့သဘောကလေးကအထဲလားသဘောလေးလားသဘောလေးပါဗျာ။အဲ့သဘောလေးစီပြညက်လားပရမန်လားဟဲ့သိပါဗျာ။သဘောကြပါလားေ။ဟုတ်ပါဗျာ။ဘာဖြစ်လို့လဲဆိုတော့ပရမတ်မသိဝတ်မရှိဝီလဲမဖြစ်နိုင်ဖြစ်ပြတ်ဆိုတာပရမတ်ရဲ့မူပါရှင်းမလားေ။ဟုတ်ပါဗျာ။ဖြစ်ပြတ်ဆိုတာဘာလဲေ။ ปรมัตติว่าไม่ฉิวิ่เล่ไม่ผิดไหนวิ่ไม่ผิดกะอนัตตะมรรคญาณมาปายญาณมีอนัตตะไม่ติกะทุกข์ซုံးไม่ได้ฎิฐิกูเล่ไม่คว่ดຫນလုံးท้ากะจัซซะอวิศีมาอောက်จุกกะだจ้ะปรมัตต์กูจัจี้เฉิงတွင်จี้หลုံมะมัตติญาณกะเลี่ยปรมัตตาบ่เต่เนียนะだจ้ะปิญญะเนี่ยปรมัตต์กล้วยปี้บ่ไม่รู้ล่ะหลุดล่ะเอ้ ဒါကြမ် u, u းမယ um ်လို့တိုးနေတာဟာအထေလားသဘောလေးလားအထေပါပါပိညတ်လားပရမလားရှင်အထေပါပါအဲ့တော့တိုးတာတုံမှန်အရင်ဆုံးသိအောင်ကြိုးစားပြရမယ်တို့ပေါက်လားရှင်ဒါပြန်တိုးနေတာဟာဘယ်သူရဲ့သဘောရိုးရဲသဘောတုံမှန်တီးနေတာလေးကအထေပါပါတိုးနေတာလေးကအထေပါပါတုံမှန်တီးနေတာကအထေပါပါအဲ့တော့အမေတို့ပြတို့တားတို့တို့တို့ရှုပ်တဲ့ကံမှာတိုးတာတုံမှန်သိရင်တော့ပြီ ဘာလာတော့အဲ့တော့တူတာကတိရခဏတူတာကတိရခဏနာတော့အလုံးနေနေအောင်ဒါကြတရားတူတာကတိရခဏတူတာကတိရခဏရှောက်လုံးနေအောင်မယ်အဲ့တော့ယုံဉာဏ်ဆိုတာကအမေတို့မှတ်တာရှုရမှာလားသိရမှာလားသိရမှာပါဗျာဒါကြောင့်ယုံဉာဏ်ဆိုတာကသိเสียယုံဉာဏ်ဆိုတာကသိเสียပါဗျာဖြစ်ပြက်ကတော့ရှုเสียဖြစ်ပြက်ကတော့သိเสียပါဗျာယုံဉာဏ်ကတော့ ผิดแยกก็တော့ถูกครับครับว่าหม่อมปลายหิถูกครับติเสียเนี่ยชุเสียပြောป่ะล่ะหิติเสียเนี่ยชุเสียครับได้ဖြင့်ติเสียကိုติบีมาชุเสียကိုชุติด่าก็เวสาชุด่าก็สรณะติด่าก็เวสาชุด่าก็สรณะก้องไล่ซันเวสาสรณะศีมล่ะได้จังตัวเราก็บอกเลยเนี่ยรายได้เนี่ยรายได้เนี่ยรายได้มาเป็นเนี่ยจิ่กๆจิน่ะก็ จิตเตเนียนจิตเมียอูหลาจิตนาฆเนียรัยยะใบเมอติญญังฆเนียรัยน่ะบะวะอาลันตวะป่าวละเอะเราจ่างปะป้องนอทักกะทักกะเจตุสัตว์เนียรัยลุแมยะเมนอแกก้องเมเปียเราจ่างติเสียยาเนชุเสียยาเปียวบ่าวตระก้องนอเอะชุเสียยาชุเสียยาแต่เพียงยุนนังกาติเสียยาผิ่เปกกาชุเสียยายุนนังกาชุเสียยาผิ่เปกกาชุเสียยาเราจ่างวิปัตตะนะอามะทุกเกผิ่เปกมะชุกเกมา ရုပ်နံကိုလည်းတိရမယ်ကြောင်းကျိုးကိုလည်းတိရရှင်းမလားဒါပြန်တိုးနေတာဟာဘသူရဲ့ त ဘောတိုးနေတာပါတိနေတာကဘယ်သူရဲ့ त ဘောဒါပြန်ငားရှုငားဆိုင်တာလားရုပ်နဲ့နံလားရုပ်တုံးရုပ်ကဲနံတုံးနံကဲလား त ဘောလေးလား त ဘောလေးပါပဲဒီစက်မှတ်ပါနော်တိုးနေတာကလည်း त ဘောတိုးနေတာကရုပ်ရဲ့ त ဘောတိနေတာကဘယ်သူရဲ့ त ဘောအတုံးခဲမဟုတ်ဘူးနော်လုံးရတဏံရှိသလား အတင်းတရာ nga ရှိရလားမရှိဘူးဗျာမရှိဘူးနော်အေးဒါကြောင်မလို့တို့တော်ကောင်းနာတိတ်တိတ်ချာချာဂတ်ကဏနာအမှတ်ထားရမှာကဩပိညတ်နဲ့ပရမတ်ကိုလဲဇာနာခွဲရတယ်ရုပ်နာအကြောင်းကျုပ်ကိုလဲတို့ကောင်းကောင်းမွန်မွန်သိတာပဲအဲ့တော့တို့ကတူရတုမန်တိနေရင်အဖြစ်ကိုသိတာဗါလို့သိတာလေပါဠိတော်ကမပြောတယ်လေသမှုတ္တိယတမန်နုပ္ပသီဝရူပသမေဝေရတိ ตมุติยธรรมဖြစ်ပေါ်လာတော့รูปาตมัยโตနေတဲ့ยุทธยากะเลอปองนายวิหรฏิปะสานาติอติกะลีเนี่ยนี่เป็นสัมมาเด้ตมุติยธรรมลุปติวารูปตมัยวิหรฏิอะหรอဝင်เลยဝင်ละโตล่ะโตมันติไปบาดาบอกล่ะเว่ห่ะล่ะเยอะหรอชุไล่တော့မโตล่ะโตล่ะอะหรอโตနေတာကိုဖြစ်တယ်လို့ခေါ်တာဟုတ်တယ်လीชุไล่တော့မโตล่ะโตล่ะเย အတိုးနေတဲ့သဘောလေးပေါ်နေတာအဲ့ဒါဘာတုန်းဖြစ်တာပေါ့အဲ့ဒါဘာတုန်းဖြစ်တာပါပြည့်ဖြစ်ဆိုတာအဲ့ဒါเนาะဥမာရားတာလေးပေါ်လာရင်ရားတဲ့သဘောလေးကဖြစ်နေတာလှုပ်ကနဲပေါ်တာလှုပ်တဲ့သဘောလေးကဖြစ်ဆိုတာတခြားနောင်းเนาะစကနဲပေါ်လာအဲ့ဒါစကနဲဆိုတာလေးကဖြစ်နေတာလှုပ်ကနဲဆိုတာလေးကဖြစ်နေတာပါပြည့်ရှင့်ကနဲဆိုတာလေးကဖြစ်နေတာပါပြည့်ဘောပုတ်ပြီเนาะဥမာအမေတို့ဒီမှာကြည့်လေဥမာမကြလိုက်ဘူးလားဖြစ်နေတာပါပြည့်ထက်ကနဲပေါ်တော့ငါဖြစ်တာပဲ ဟုတ်ပြီနော်ရှင့်နေနော်စက်ကနေပေါ်တာရှိတယ်ပလုတ်ကနေပေါ်တာရှိတယ်ပြက်ကနေပေါ်တာရှိတယ်ရှင့်ကနေပေါ်တာရှိတယ်ထက်ကနေကျင်းတာရှိတယ်ဒါပြန်တို့မောက်ပြီနော်ဒါပြန်ရှူနေတဲ့အချိန်မှာမတူလားတူလားတူပါပါဘူးတိုးတဲ့တဘောလေးပေါ်နေတာကရှိတယ်ဟောဝင်လေလေးလဲကောင်းသွားရောရှူလို့လဲပြီးသွားရောတိုးဝင်တဲ့တဘောလေးရှိသေးလားရှိပါပါဘူးဘာဖြစ်သွားပြီဟောဘာဖြစ်သွားပြီလဲဟဲ့ပြည့်သွားပြီနော် တော်ပါပြီနော်ဒါပြည့်ရှုတော့ကမတူလားဒါပြည့်တရားကိုတို့တော့ကောင်းတော့ຫນာယုံ ਨੇ ຫນာရမအောင်သတိပြင်ပါလောရမရှိပါဘူးတเจ้าຫນာကຫນာဉဏ်ကຫນာကຫນာဉဏ်ကဒါခြေຊືມຫມ ोग ສົ ර ພະພາດຄະນະກະນະດ ରି မໄປບໍ່ລາໄປລາເອີບໍມົນວ່າລະຫມ ोग ສົ ර ພະພາດພະພາດຍະອຸປະນິດຍະກັນດະບີ້ສໍລະພະພາດຍະ อุบาลนิทยาตอนมาตื่นมาสามเณรศีลนอมยะบุทธายอโลรจปาลีตอัตถกะราตีฆาเนอัญญีเจซุสัตย์ได้หลุมะปาตอบบ่ล่ะหิตอบครับพยามก็แลฮอขันธาก็แลเปาะโกไทก็แลตวยพยามก็แลตอบครับขันธาก็แลตอบครับโกไทก็แลตอบครับเอ้อนี่หลุอธิ3มาญิญญ์มะตาเลย အမေတို့အေတို့ဒီဘသွားတာဗန်တီးနိုင်တဲ့တားတို့ဒီဘအပယ်လေးပါကအပိဓာန်လွံ့မြောက်နိုင်လိမ့်မယ်လို့သူညီကောင်မန္တမတွေမှတ်ရမယ်နော်ကဲဒါဖြင့်တို့အာလွန်သွားမိခြင်းဗာကံများသူတော်ကောင်းတို့တရားမှတ်အဲ့တော့ကန္နာကရတ်မှာတိုးတာလေးပေါ်လာတာကဖြစ်တာဖြစ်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 တိုးတာလေးပေါ်လာတာကဖြစ်တာဖြစ်တာနော်ဝင်လေးလေးကောင်းတာတိုးဝင်တဲ့ဘာလေးရှိသေးလားမရှိတာကတိုးတဲ့ဘာလေးပေါ်တာက တိုးနေတဲ့ဘက်လေးမှရှိတာကမရှိပါဘူးဗျ။ဟုတ်ပြီနော်။ပြဲ့ရင်ပြော်လာထွက်လေစားတို့လား။မရှိပါဘူးဗျ။ဘယ်လိုထွက်လာလဲ။တိုးပါဗျ။ဒါလေးပဲတော့ထွက်လာလို့မနေနိုင်ဘူးနော်။ဘယ်လိုထွက်လာရလဲ။တိုးပါဗျ။ဟုတ်ပြီနော်။တိုးပြီးတော့ထွက်တယ်။အဲ့ဒါတိုးတာတုံးမန်တီနေဘာလို့သိတာလဲ။မရှိပါဘူးဗျ။ရေးရပြော။မရှိပါဘူးဗျ။ဟုတ်။ထွက်လေလေလည်းကောင်းသွားတိုးထွက်တဲ့တပည့်လေးရှိသေးလား။မရှိပါဘူးဗျ။ဘာဖြစ်သွားပြန်တော့ ဒါကြအဖြစ်ကိုသိတာဒီသမထအဖြစ်ကိုသိတာဒီသမထပါဒါပြင်တိုးတာဒိုမန်သိရင်သမထမှတ်တာတိုးတာဒိုမန်သိရင်သမထပါလှုပ်လှုပ်မှန်သိရင်သမထပါရာရမှန်သိရင်သမထနာနမှန်သိရင်သမထကျင်ကျမှန်သိရင်သမထအောင့်အမှန်သိရင်သမထတွားတွမှန်သိရင်သမထစာစမှန်သိရင်သမထအိတ်အမှန်သိရင်သမထပေါ်ရခန္ဓာသိတာဒီသမထ သမုဒ ER ah ္ဒယဓမ္မနုပတိပါရူပသမေဝိရတိပြစ်တာကိုသိတာดิသမထဝေယဓမ္မနုပတိပါရူပသမေဝိရတိဝေယပြတ်တာဝေယပါလားသိတာပါဗျာဖြစ်ပြီးရင်သိတာပါဗျာဖြစ်ပြီးရင်သိတာပါဗျာကြည့်လေတို့รากเนาะจําได้อยู่ล่ะครับครับอกุนะแทกละโตจําได้แต่ตัวนี้อกุชิได้ล่ะသိတာပါครับหาบาเพตั้วไปแล้วသိတာပါครับจาตรงงาသိတာပါครับจาได้ตัวนี้ไม่ชิดอ่ะသိတာပါปัดตาจาตรงงา ကျားရတဲ့ဘောမရှိတာ။မရှိပါဘူး။ဝင်လေလေတိုးဝင်တာကမရှိပါဘူး။ဝင်လေကုံသားလို့တိုးဝင်တဲ့တဘောလေးမရှိတာကမရှိပါဘူး။ခနာကိုရလှုပ်နေပေါ်တာကမရှိပါဘူး။အဲ့တဘောလေးမရှိတာကမရှိပါဘူး။စကနဲ့ပေါ်တာကမရှိပါဘူး။အခုပေါ်ပြီအခုမရှိတာကမရှိပါဘူး။ရှင်းတယ်နော်။ဒါပြန်လှုပ်နေပေါ်လိုက်ချုပ်သွားလိုက်စကနဲ့ပေါ်လိုက်မရှိပါဘူး။ဟုတ်ပြီနော်။ဒါပြန်တိုးတူရအောင်လို့မှတ်ထားပြန်။အဖြစ်ကိုတိရတယ်တမထ။အပြက်ကိုတိရတယ် ဝိပဿနာဆစစ်ကပါဠိတော်ကပြောဆိုလဲတမုဒိယဓမ္မဝေယဓမ္မနုပတိဝရူပတမေဝေရတိအဖြစ်ကိုလဲသိရမယ်အပြက်ကိုလဲသိရဟုတ်ပြီလားအဖြစ်ကိုလဲသိရမယ်အပြက်ကိုလဲသိရမယ်အဖြစ်ကိုလဲမြင်အပြက်ကိုလဲဖြစ်ပြက်နှစ်ပါးလုံးမြင်မှသာလဲဝိပဿနာဆစစ်ဖြစ်မယ်ရှင်းလားရှင်းပါပြီ ကျင်ကျင်မန်းတိယုံရှူရှူမန်းတိယုံရှိုက်ရှိုက်မန်းတိယုံတွားတွားမန်းတိယုံစားစားမန်းတိယုံအေးအေးမန်းတိယုံကျင်ကျင်မန်းတိယုံနာနမန်းတိယုံတော့လည်းတော့ဘာတော့ဓမ္မတာဘာလဲမှန်ပါပါဘယ်လိုလဲသဘောပါဗလားမှန်ပါဘူးအဲ့တော့ဖြီးဖြီးပြက်တာကိုတွေ့လိုက်မှသာလဲတတော်ကောင်းတို့ဘာလဲဝိပဒနာတော့ပြီနော်ဒါပြည့်စက္ကနပေါ်တာကမှန်ပါဘူးအဲ့ဒါတော့လည်းမရှိတာကမှန်ပါဘူးလှုပ်ကနဲပေါ်တာကမှန်ပါဘူးအဲ့ဒါတော့လည်းမရှိတာကမှန်ပါဘူးဝေလလေးဝင်လာလို့တူတာတမန်တိတာကမှန်ပါဘူး အားတိုးတဲ့ဘောလို့မရှိတာကမရှိပါဘူး။ပြဲ့ရင်ပြွာလားအစားထိုးလားမရှိပါဘူး။အစားတိုးထွက်တာသိတာကမရှိပါဘူး။အစားတိုးထွက်တာကဖြစ်တာ။အာထွက်လေးလေးကုံသားလို့တိုးတဲ့ဘောလေးရှိသေးလားမရှိပါဘူး။မရှိတာကမရှိပါဘူး။အဲ့တော့ရှုနီးလေးကတော့တူတော်ကောင်းတွေရဲ့ဒီမှာကြည့်ပါမှာရှိသေးလားမရှိပါဘူး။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 အဲ့အဲ့တော့ ຊຸນີ້ເລຍອາແມ່ຈິດແມ່ມຶຊິລະວາລາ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 ອັນນາກໍໂອຕັນຕັນລົເຕະຍົກປານາເຫຼະອອງລົຜູ້ນີ້ກະຕັນຫຼົກຍາລະເນາະເອຢ່າງຕາວ່າລົອຸມນິນະອົຍຍາເຮົາເດມຶຊິລະວາລາຊິລະຊິລະລົນິອຸມເມເມຍົງຫັດລະຫມໍບູໂຕຈາ အသမှိးလာ်မှိးလာရှိသလသသသသ်မတသ်သသ်သ်သသ်သမမပာစက်ခခက်တပ်လတပမင််ပတောလ်စကကဖတသသသာ်သသ်တတကသပကာ်မြိ်မိသောပါလာ။ အဲ့ဒါကြမ်းလာတော့အားလုံးမိခင်မခင်ကျေတွတ်မှာသားကိုကွလှုပ်ကနေပေါ်တာကဖြစ်တာအဲ့တဘောလုံးရှိတာကအဲ့တော့ပူတဲ့အေးတဲ့လှုပ်တဲ့ညီနဲ့တောက်တဲ့တင်းတဲ့သဘောလေးတွေကပေါ်ရင်မှာပေါ်လဲဟုတ်တယ်ဟုတ်တယ်ပြဲ့လဲမှာပြဲ့ဟုတ်ပါဘူးဖြစ်တာမြင်ရင်သမထာပြက်တာမြင်ရင်ဟုတ်ပါဘူးအခုဖြစ်ပြက်ဆိုတာသဘောပေါက်ရလားပေါက်တယ်နော်ဒါပြန်လှုပ်ကနေတာလှုပ်တာလေးကိုသိရင် อภิโกติราอภิโกติราดิตมตะเนาะอะดิอะดิลุกกันเลยกูปอไว้กูเป็ดตั๊วด่ะตุ้ยหินวิบวธนาอะจะดอมมาอ๋อไม่สิดวะล่ะเดี๋ยวลุส่งภิရှင်းมั้ยอีมาลุกกันอ๋อไม่สิดวะล่ะวินิลิส่งมาอ๋อไม่สิดวะล่ะไม่สิดวะเป็ดตั๊วด่ะละอสาดวะล่ะอีอะไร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  တက်တပလာလို့띠တော့တက်ကာရဒိဋ္ဌိဆင်တယ်ဟုတ်မလားယပြက်သွားတာလေ띠တော့တတရဒိဋ္ဌိဆင်တယ်ဒါလည်းဗျံအကျဲ့ချက်ပြောမှာတာဘူးเนาะအဲ့တော့ပြက်သွားတော့ပြက်သွားရလားအစားတို့ရလားအစားတို့ရပါဘူးအစားတို့ရတာ띠တော့ဘုဆေဒာဒိဋ္ဌိဆင်တယ်ဒိဋ္ဌိဘယ်လိုမျိုးဆင်တာလဲဟုတ်ပါဘူးရှင်းမလားယဒါကြောင့်ရှုမှုရှိုက်မှုသဘောလေးကဖြစ်ပြက်တိုးပြက်တိုးပြက်ဂုတ်ွက်တိနေတဲ့မြင်နေတဲ့ညံကလေးကမဲ့ဒါကြောင့်လို့ဖြစ်ပြက်ကဘာသက်္စာ မြင်နဲ့ညာကသက်တာတည်သွားတဲ့ဒိဋ္ဌိ၃မျိုးက၃မျိုးပါ။အဲ့ဒီကျေးတမှုရိယလေးကင်းနေတာက၃မျိုးပါ။သစ္စာဘယ်နှချက်?၄ချက်ပါ။ဒါကြောင့်ဖြစ်ပြဲလဲမြင်၊ဒိဋ္ဌိလဲပြု၊သစ္စာလဲတန်းပြောပါလဲ?ဖြစ်ပြဲလဲမြင်၊ဒိဋ္ဌိလဲပြု၊သစ္စာလဲတန်းပြော။ရှင်းမလားယင်?ရှင်းပါပြီ။တစ်ချက်ခု၃ချက်ပြ၂ချက်သွားမလုံဘူး။ มันเลกออกถอดออกมาตัจฉคุโอมเจตนาตัจฉคุโอมเจตนาผิ่บแยกมิญเดติเปี่ยวทิสสารตันเปียวผิ่บแยกมิญกัจฉิเปียวทิสสารมะเลสิมดัดแท่งเตจาเดดิอ่ะไม่เป็นไรถ้าจำมาแล้วตัวเราก็อ๋อวิปัตตนาอะลุวิปัตตนาล้วนโซรากะ တိတိကျေထေကြတဲ့ဝိပဿနာအလုပ်ဆိုတာကအေးဖြစ်ပြက်လဲမြင်ရမယ်ဒဲ့ဒီလဲပြောရမယ်တစ္ဆာလဲတန်းရမယ်အဲ့လိုတပြိုင်နဲ့တပြိုင်နဲ့ kait သွားမှသာလဲအဲ့ဒီဝိပဿနာကိုအာကြည်တဲ့ဝိပဿနာပြောပါဝိပဿနာအာကြည်တဲ့ဝိပဿနာရဲ့အကျိုးပေးကဘာလို့လဲလဲကုသိုလ်လဲရနိဗ္ဗာန်လဲရရှင်းမလား တ <Patri> ော်ကြပါရဲ့နော်အကင်းကြတဲ့တဏ္ဍနဲ့ပြန်ဆက်ဟောမယ်။나이စိတ်သွားလို့တော်ကြအောင်ဆိုဗျာ။ဟာလူဟာလူဟာလူအာလံကိုအချမ်းမှချင်းစိတ်အချမ်းမှချင်း။အရိယာအနေလုံးအိမ်ကြီးလန်တန့်ရှင်းခြင်းနဲ့ပြည့်စုံကြပြီလေ။ဤဘဝဤခန္ဓာနဲ့ပင်အရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်သူတော်ကောင်းယတနာအရိယာအစစ်ကြီးတွေဖြစ်နိုင်ကြပါစေဗျာ။ဤလေဆုနဲ့ပြရပါလို့ရှင်ဗျာ။